ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Green Area Entertainment Channel ကနေပရိသတ်များအားလုံးကိုပြန်လည်လို့ကြိုဆိုလိုက်ပါတယ်ပရိသတ်တွေအတွက်ဘုဒ္ဓတရားဆရာဇလန်ကောင်းများစွာနဲ့ဘုဒ္ဓတရားဆရာအကြောင်းအရာမျိုးစုံကိုတင်ဆက်ပေးနေတဲ့ကျွန်မရဲ့ Channel ကနေဒီကနေ့မှာတော့စိတ်တက်ခွန်အားဖြစ်စေတဲ့အကြောင်းအရာလေးတချို့ကိုမျှဝေပေးမှာပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါကျွန်မဖတ်ပြပေးသွားမယ့်စာအုပ်လေးကတော့လောကရန်ကိုဒူးထောက်ဖို့မလိုပါဘူးလို့အမြင်ရတဲ့စာအုပ်လေးပဲဖြစ်ပါတယ်ရှင်ပရိသတ်ကြီးလူတယောက်ရဲ့ဘဝမှာမိမိဖြစ်ချင်တာတွေဖြစ်ဖို့ဆိုရင်မိမိတို့ရဲ့အီးမေးလ်ချက်ပန်းတိုင်းအောင်အမြဲရှင်းတန်းနေဖို့လိုပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကြောင့်မို့ဒီဆောင်လေးထဲမှာဘလို့အကြောင်းအရာလေးတွေကိုရေးသားထားလဲဆိုတော့ပရိသတ်ကြီးအောင်ကျွန်မရဲ့ channel လေးကို like and subscribe လေးမလုပ်ရသေးဘူးဆိုရင်တော့ like and subscribe လေးနှိပ်ပြီးတော့အသစ်သစ်သော video များတင်ရှိရခါမှသိရှိဖို့အတွက်ဘေးရောက် notification bell လေးကိုနှိပ်ပြီးတော့ကျွန်မနဲ့တူတူ like ပါလို့နှာစင်ပေးပါရှင်။အောင်မြင်မှုရဲ့တန်မှုလောကရန်ကိုနိုင်အောင်တိုက်ဖို့ဆိုရင်အောင်မြင်ခြင်းနဲ့စိတ်ဟောင်းရှိကိုရှိရမှာပါ။အောင်မြင်မှုဆိုတာအပြောလွယ်သလောက်လုပ်ဖို့အရန်ခက်ခဲတဲ့အရာတခုပါ။လူတိုင်းလူတိုင်းဟာအောင်မြင်ချင်ကြပါရဲ့။အောင်မြင်အောင်လဲကြိုးစားနေကြရင်ဒါမဲ့လူတိုင်းဟာတော့သူတို့ရဲ့ကြိုးစားမှုနဲ့ထိုက်တန်တဲ့သေးပွင့်တွေကိုမခံစားရပါဘူး။ဒါဟာအောင်မြင်မှုတွေကြိုးစားဖို့လိုအပ်တာမှန်ပေမဲ့ကြိုးစားတိုင်းအောင်မြင်မှုမရကြတဲ့သဘောပါပဲ။တချို့ကပြောကြတယ်။ငါအစွမ်းကြီးသလောက်ကြိုးစားခဲ့တာပဲ။အောင်မှမအောင်မြင်တာပါတတ်နိုင်ပါလေတဲ့မှန်ပါတယ်တချို့တော်လူတွေကအောင်မြင်မှုရဖို့အတွက်အစွမ်းကုန်ကြိုးစားခဲ့ပါတယ်ဒါမဲ့အောင်မြင်ခဲ့ပါဘူးတကယ်တော့ဘလို့ရမျိုးမဆိုအမှန်တကယ်အောင်မြင်ခြင်းရင်ကြိုးစားမှုဆိုတဲ့အရာတစ်ခုနဲ့တော့မလုံလောက်ပါဘူးပြင်းထန်တဲ့အောင်မြင်ခြင်းစိတ်ရှိဖို့လိုအပ်တယ်လို့အဲ့ဒီစိတ်ကိုလည်းရေရှည်တည်တံ့ခိုင်မြောင်ထိန်းသိမ်းရပါမယ်ဒါမှသာအောင်မြင်မှုမရမချင်းအစွမ်းကုန်ထက်ခါထက်ခါကြိုးစားခြင်းစိတ်ရှိနေမှာဖြစ်ပါတယ်အောင်မြင်မှုဆိုတဲ့အရာဟာစုလေးတစ်ချက်တောင်းလိုက်ယုံနဲ့ပြည့်တဲ့အရာမဟုတ်တလို့ရေလေးတစ်ခွက်လောင်းလိုက်ယုံနဲ့လည်းပွင့်နေပန်းမဟုတ်ပါဘူးအချိန်ကာလတစ်ခုတည်းပေးဆက်မှုဆိုတာရှိကြပါတယ်ကောက်ရိုးမီးလိုအချိန်ခဏလေးနဲ့အစွမ်းကုန်ကြိုးစားပြီးတော့အောင်မြင်မှုကိုလိုချင်လို့မရပါဘူးဒါကြောင့်အစွမ်းကုန်ကြိုးစားခဲ့တဲ့ဆိုတဲ့နေရာမှာဘယ်တိုင်းထားဒီအစွမ်းကုန်ကြိုးစားခဲ့တာလဲအချိန်ဘယ်လောက်ပေးဆက်ကလေးဆိုတာအရေးကြီးပါတယ်မိမိတို့ဟာအောင်မြင်မှုရဖို့အတွက်တော်မဲ့အဖာအဲ့ဒီစလုံးကြိုးစားခဲ့ပါသလားဘေးကိမဆူကဘတ်တို့လိုမိမိတို့စိတ်ဝင်စားတဲ့အရာတွေပေါ်မှာမိမိတို့ဘဝတွေကိုမြုပ်နှံခဲ့ပါသလားမိမိတို့ရင်းနှီးမှရှိရဲ့အောင်မြင်ခြင်းနဲ့စိတ်ကရောဘလောက်ထိရှင်သန်ကြီးထွားနေရလဲတိကျသေးကြတဲ့အောင်မြင်ခြင်းစိတ်မရှိဘဲနဲ့သူများတွေအောင်မြင်နေရတွေ့လို့ကိုယ်လည်းအောင်မြင်ခြင်းပြီးကောက်ယုံမိလို့အစွမ်းရှိသလောက်ကြိုးစားခဲ့တယ်ဆိုရင်တော့အောင်မြင်မှုဆိုတဲ့အကြောင်းကိုဘယ်တော့ခါမှရရှိလာမှာမဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့အောင်မြင်မှုဆိုတာအခုရဲ့ခြေတောင်းလို့ရတဲ့အရာမဟုတ်လို့ပါပဲတကယ်တော့အောင်မြင်မှုစီကိုသွားနေတဲ့အခါမှာဘယ်ရောက်မှမိမိစိတ်တိုင်းကြဖြစ်မှာမဟုတ်ပါဘူးအကြိမ်မောင်းများစွာစူးစမ်းရပါမယ်အကြိမ်မောင်းများစွာလေ့ကျင့်ရမယ်အကြိမ်မောင်းများစွာလေ့လာစေဖို့ရမယ်အကြိမ်မောင်းများစွာအားထုတ်ရမယ်အကြိမ်မောင်းများစွာစူးစမ်းရပါမယ်ဒါမှသာမိမိတို့မမွန်တောင့်တနေတဲ့အောင်မြင်မှုဆိုတဲ့အရာကြီးဟာမိမိတို့စီကိုရောက်လာမှာဖြစ်ပါရင်အောင်မြင်မှုလိုချင်ရင်တော့အောင်မြင်ခြင်းနဲ့စိတ်ပြင်းထန်ရပါမယ်။အောင်ကိုအောင်မြင်ရမယ်ဆိုတဲ့ယုံကြည်ချက်ရှိရပါမယ်။တခါကတောင်တသမားတယောက်ဟာအင်မတန်မဆောက်ပြီးအောင်မြင်ပါတယ်။တောင်တတောင်ကိုတက်ဖို့အတွက်ကြိုးစားခဲ့ပါရယ်။အဲ့တောင်ဟာတော်ယုံတန်ယုံတောင်တသမားတွေလုံးဝမတင်ရတဲ့တောင်တတောင်ပါပဲ။တောင်ဟာမဆောက်ပြီးအောင်မြင်ပါတယ်ပြင်တောင်တလန်းဟာလည်းကြမ်းတမ်းပြီးအောင်ခက်ခဲပါရယ်။ဒါကြောင့်တောင်တဲ့သမန်းဟာအဲဒီတောင်ကိုမတက်ခင်မှာကြိုတင်ပြင်ဆင်မှုတွေများစွာလုပ်ခဲ့ပါတယ်။ကျမ်းမရေးကောင်းအောင်ခန္ဓာကိုယ်ကြံ့ခိုင်အောင်အထူးကူဆိုင်ခဲ့ပါတယ်။အဲနောက်သူဟာမဆောက်မြင်မှာပြီးတော့တရားခတ်တဲ့တောင်ကိုစတင်ပြီးတော့တက်ရောက်ပါတယ်။တကယ်တော့အောင်မြင်မှုဆိုတဲ့အရာဟာတာမန်ခက်ခဲအကျက်တဲ့အစင်မပြေမှုဆိုတဲ့အရာတွေကိုဖြည့်ဆည်းလိုက်ရုံနဲ့ရရှိလာတာမဟုတ်ပါဘူး။ပြင်းထန်တဲ့အောင်မြင်ချက်နဲ့စိတ်မလျော့ရဲဆိုရင်လုံးလဝရိယနဲ့အခက်ခဲပေါင်းများစွာပြဿနာပေါင်းများစွာအစင်မပြေမှုများစွာတွေကိုရေဆိုင်ဖြည့်ဆည်းမိမှရရှိလာတာဖြစ်ပါတယ်။အခုလည်းတောင်းတသမားဟာသူ့လိုချင်တဲ့အောင်မြင်မှုကိုရရှိဖို့အတွက်မလျှော်တဲ့ဇွဲလုံးလဝရိယနဲ့ကြိုးစားခဲ့ပါတယ်။အခက်ခဲပေါင်းများစွာကိုဖြတ်ကျော်ခဲ့ပါတယ်။အစင်မပြေမှုများစွာကိုရင်ဆိုင်ခဲ့ရပါတယ်။ဒါကြောင့်နောက်ဆုံးမှာတော့တောင်ကြီးဖွာအောင်ဆိုတဲ့စကားတိုင်းသူဟာတောင်ထိပ်ကိုအောင်မြင်စွာနဲ့တက်ရောက်ခဲ့ပါတယ်။ဒါကြောင့်သူတရင်ဟာတနိုင်ငံလုံးကိုပြန့်နှံ့သွားပြီးလူများရဲ့စိတ်ဝင်စားခြင်းကိုခံခဲ့ရပါတယ်။သူရဲ့ကြိုးစားမှုနဲ့ရည်ရွယ်မှုကိုလူများကသိမှတ်ပြုခဲ့ကြပါတယ်။တရင်မီဒီယာတွေကလည်းသူ့အကြောင်းကိုဖော်ပြကြတယ်။
ဒါကတော့တနင်္လာနေ့ရက်တကူကသူ့ကိုအင်တာဗျူးခဲ့ပါတယ်။ဒီလောက်မဆောင်မြင်မှာပြီးတော့ကျန်းတဲ့နဲ့တောင်ကိုဘယ်လိုကြိုးစားပြီးတော့တက်ခဲ့တာလဲလို့မေးခဲ့တယ်။အဲ့ဒီခါမှာသူကခက်ပြုံးပြုံးလေးနဲ့ကျွန်တော်အောင်မြင်တဲ့စိတ်တကူတဲ့နဲ့ဒီတောင်ပေါ်ရောက်အောင်တက်ခဲ့တာပါလို့ပြောတယ်။တကယ်တော့အောင်မြင်မှုလိုချင်တော့အောင်မြင်တဲ့စိတ်ကအလွန်ရေးကြည်ပါတယ်။လူတယောက်ဟာအောင်မြင်တဲ့စိတ်ရှိလာပြီးဆိုရင်ပြဿနာတွေကိုရင်ဆိုင်ရမ်းလာပါတယ်။အခက်အခဲတွေကိုဖြတ်ကျော်ရမ်းလာတယ်။ဘယ်ရောက်မှသူမမှုဘူး။ဒါကြောင့်မိမိတို့ဟာမအောင်မြင်သေးတဲ့လူတယောက်ဖြစ်လူလောကမှာရပ်တည်နေပါကအောင်မြင်ချင်တဲ့စိတ်ရှိဖို့ကြိုးစားရမယ်။ဒါမှသာမိမိတို့လိုချင်တဲ့အရာဟာမိမိတို့လက်ဝဲကိုရောက်ရှိလာမှာဖြစ်ပြီးတော့လောကဒဏ်ကိုဒုထဖို့မလိုဘူးဆိုတဲ့စိတ်မျိုးနဲ့ရှင်သန်နိုင်မှာပဲဖြစ်ပါရင်။ရေရှည်ရင်မှန်းချက်မရှိဘဲနဲ့အောင်မြင်မှုတစ်ခုကိုတည်တန့်ခိုင်မြဲအောင်ထိန်းသိမ်းဖို့ဆိုတာမဖြစ်နိုင်ပါဘူးရှင်။ပလန်ထားမှာအသိပညာတက်ပညာမရှိဘဲနဲ့ဘဝတကူရက်တည်ဖို့ဆိုတာအင်မတန်ခက်ခဲလာပါတယ်။လူတယောက်ဘဝခင်ကိုမမကန်ကန်ဖြောင်းမြောင်ဖြူဖြူရှောက်နိုင်မှုဆိုတာတကယ်မလွယ်ကူလားဘူး။ဘာဖြစ်လို့လဲဆိုတော့ဘဝတိုင်းဘဝတိုင်းမှာအစမပြေခြင်းခက်ခဲခြင်းကြောက်ရှုံးခြင်းဆိုတဲ့နေရာမှာသဘောတရားတွေလမ်းချုံထားလို့ပါပဲ။လူတယောက်ဟာအစမပြေခြင်းနဲ့ခက်ခဲခြင်းနဲ့ကြောက်ရှုံးခြင်းတွေနဲ့ကြုံလာရပြီးဆိုရင်ရုန်းထွက်နိုင်မှုအတော်ကြိုးစားရပါတယ်။အကျိုးဆုံးရင်ရုံးမထွက်နိုင်မဲ့တေးဆုံးသွားတဲ့အထိလဲကျောင်းသွားပါတယ်။လုံးဝပြန်မထနိုင်တော့ဘူး။အကျိုးကြတော့လေအောင်မြင်နေတဲ့ချိန်အောင်မြင်မှုကိုတာယာနေကြတဲ့ချိန်မှာပြုံးခနဲ့ဆိုအဆင်မပြေခြင်းတွေကဝင်ရောက်လာပြီးခက်ခဲခြင်းနဲ့ကြုံတွေ့ရကကြာရှုံးခြင်းတွေကိုဖော်ပြရတတ်ပါတယ်။ဒါကြောင့်ဘဝတစ်ခုကိုရှောက်တဲ့နေရာမှာဘယ်ရောက်ကမှစွတ်တည်တွက်ဆလို့မရနိုင်ဘူး။လောကမှာအကျိန်းတည်တဲ့တေးချရင်းဆိုတဲ့ရှာဟာတေးခြင်းကလွယ်ပြီးတော့ဘာမှမရှိပါဘူး။ဒါကြောင့်ဘယ်ရောက်ကမှပုံသင်မတွက်ပါနဲ့ပုံသင်မမျောလင့်ပါနဲ့ဒါမဖြစ်ခဲ့ရင်ဒါဆက်မပြေခဲ့ရင်ဆိုတဲ့အတွေ့အကြုံနဲ့ဒုတိယပလန်တတိယပလန်မျိုးကိုကြိုတင်ပြီးတော့ချထားရမယ်ငွေကြေးလိုအနေနဲ့လူတယောက်ဟာသူရနိုင်မယ်လို့ထင်တဲ့လူတယောက်စီမှာပတ်စံသွားချေးပါတယ်ဒါမဲ့သူမျောလင့်တာတို့မရခဲ့ရင်အလောက်တကုတ်ကိုလိုအပ်နေတဲ့လူတယောက်ဟာသူလုံနိုင်တဲ့အလောက်သူ့ရင်ချင်တဲ့ကန့်ညီမဲ့ထင်တဲ့အလောက်ကိုတောင်းလျှောက်ခဲ့ပါတယ်တကယ်လို့သူမျောလင့်မထားသလိုမလုံနိုင်ခဲ့ရင်အလုံးမရခဲ့ရင်ဒါကြောင့်လူတိုင်းဟာမဖြစ်ခဲ့ရင်မရခဲ့ရင်မအောင်မြင်ခဲ့ရင်ဆိုတဲ့အတွေ့အကြုံနဲ့ဒုတိယပလန်တတိယပလန်ဆိုတာရှိကိုရှိရမယ်အောင်မြင်နေတဲ့လူတယောက်လည်းငါဟာအောင်မြင်မှုတွေရပ်တက်သွားရင်ကြောက်ရှုံးမှုတွေနဲ့ကြုံတွေ့ခဲ့ရရင်ဆိုတဲ့မိခိုးနေနောက်မှာအပြေးဆိုတဲ့ပလန်တွေရှိကိုရှိရပါမယ်ငါကြီးပေါ့အောင်ဘယ်လိုလုပ်မလဲပလန်1နဲ့3ငါချမ်းသာအောင်ဘယ်လိုလုပ်ရမလဲငါအောင်မြင်အောင်ဘယ်လိုလုပ်ရမလဲတန်းနိုင်ကိုရောက်ဖို့အတွက်ငါဘယ်လိုကြိုးစားရမလဲငါကြီးပွားမှုတွေရေရှည်တည်တံ့အောင်ဘယ်လိုထိန်းရမလဲကြီးပွားတဲ့ကြီးပွားအောင်ဘယ်လိုလုပ်မလဲငါရဲ့ချမ်းသာမှုတွေရေရှည်တည်တံ့အောင်ဘယ်လိုထိန်းမလဲချမ်းသာတဲ့ချမ်းသာအောင်ဘယ်လိုလုပ်မလဲငါရဲ့အောင်မြင်မှုတွေကိုရေရှည်တည်တံ့အောင်ဘယ်လိုထိန်းမလဲအောင်မြင်တဲ့အောင်မြင်အောင်ဘယ်လိုလုပ်ရမလဲစတဲ့ပလန်မျိုးတွေကိုထားရပါမယ်ဥပမာအမိကိုဆွတ်ဆွတ်ဆာဆာတက်နေတဲ့သူဟာတကယ်လို့ငါပြုတ်ကျခဲ့ရင်ဆိုတဲ့အတွေ့နဲ့ပြုတ်ကျရင်အသက်အန္တရာယ်မထိခိုက်အောင်မကျိုးပဲ့အောင်ကြိုပြီးတော့အကောက်ွယ်ပြုတ်လို့ရမယ်။တခါလူတယောက်ဟာရုန်းကန်တဲ့ကျိုးစားရင်အောင်မြင်နေပြီးတော့ပြန်ပြီးတော့ကြာဆုံးနေ။သူဟာစိတ်ထဲမကြမယ်ပြန်ပြီးတော့ရုန်းကန်နေကျိုးစားရင်ပြန်ပြီးတော့အောင်မြင်ပြန်နေ။ဒါမဲ့မကြဘူးနှစ်နှင်းငယ်တွင်မှပဲကြာဆုံးမြန်နေ။သူဟာအသက်50လောက်ရောက်တဲ့အထိသူ့ဘဝတစ်ချောင်းလုံးဟာ၁၀ချိန်မကအောင်မြင်လိုက်ကြာရှုံးလိုက်ဖြစ်နေခဲ့ပါတယ်။ဒါကြောင့်သူဟာအသက်သာကျင်းလာတာအေးချမ်းချမ်းနေရတယ်လို့မရှိဘူး။ရုန်းကန်လိုက်ကျုံစားလိုက်အောင်မြင်လိုက်ကြာရှုံးလိုက်နဲ့လုံးလည်ချားလည်းပတ်လဲနေရင်သူဟာလုံငယ်မကျွမ်းကျင်ဘူးလားဆိုတော့လုံငယ်ကျွမ်းကျင်ပါရင်အောင်မြင်ပြီးရနောက်ဆက်ပြီးတော့မကျိုးစားဘူးလားဆိုတော့ကျိုးစားတယ်။အတားစားလောင်းကစားလိုက်ခဲ့နဲ့ဒါဆိုဘာဖြစ်လို့အောင်မြင်လိုက်ကြာရှုံးလိုက်ဖြစ်နေရလဲ။သူကိုယ်တိုင်လည်းစဉ်းစားလို့မရဘူး။နောက်ဆုံးကြတော့သူကသူ့ဆရာသမားတယောက်စီသွားပြီးတော့မေးပါတယ်သူဘာဖြစ်လို့ဒီလိုဖြစ်ရတာလဲပေါ့အဲ့ဒီအချိန်မှာသူ့ဆရာသမားကအောင်မြင်မှုများစွာကိုပိုင်ဆိုင်ထားတဲ့စီပွားရေးသမားတယောက်ဖြစ်ရပ်တည်နေပါတယ်သူကသူ့ဆရာကိုအဖြစ်အပျက်တွေတေးချပြောပြတယ်သူဘယ်လိုရုန်းကန်ကြိုးစားခဲ့တာလဲဆိုတာကိုပါရှင်းပြတယ်သူ့စကားကိုနားထောင်ပြီးတဲ့အခါမှာတော့သူ့ဆရာကမင်းကအလုပ်လဲကြိုးစားတယ်တော်လဲတော်ပါတယ်ဒါမဲ့မင်းကပလက်တခုတည်းနဲ့ပဲသွားနေတဲ့လူတယောက်ဖြစ်တာကြောင့်မင်းရဲ့အောင်မြင်မှုတွေကမတည်တတ်မှုမခံငယ်ပဲကြာဆုံးနေတာပုံမှတ်ထားငါတပည့်အောင်မြင်နေတဲ့စေဝါရေးသမားတိုင်းမှာပလန်တွေများကြီးရှိရင်ပလန်တွေများကြီးဆွဲထားကြတယ်ဒါမှသာကိုယ့်ရဲ့အောင်မြင်မှုဟာခိုင်မြဲမှရေးစေတည်တတ်မှ
ဥပမာကွာမင်းကဆက်လုပ်ငန်းတွေလုပ်တယ်ဒါမဲ့ဆက်လုပ်ငန်းတွေမင်းကလုပ်ခွင့်မရှိဘူးဆိုရင်မလုပ်နိုင်တော့ဘူးဆိုရင်ငါဘာဆက်လုပ်မလဲဆိုတဲ့ plan တွေရှိခဲ့လားတကယ်လို့မရှိခဲ့ရင်ဆက်လုပ်ငန်းရလိုက်တာနဲ့မင်းရဲ့လုပ်ငန်းတွေလည်းရှက်သွားပြီပေါ့မင်းလုပ်ငန်းရလိုက်တာနဲ့တပြန်နဲ့မင်းဟာကြာဆုံးမှုနှိစက်သွားပြီဘာဖြစ်လို့လဲဆိုတော့မင်းဟာနောက်လုပ်တစ်ခုကိုပြောင်းလဲလုပ်ကြိုင်မှုအသေးရှိမနေလို့ပဲတကယ်လို့မင်းဟာအတိတ်ဆိုးမိတ်ပြီးတော့နောက်လုပ်ငန်းအသေးကိုပြောင်းလဲလုပ်မယ်ဆိုရင်လည်းမကျွမ်းကျင်တဲ့နေပဲတဲ့မှာအောင်မြင်မှုဆိုတာမလွယ်လောက်ဘူးလေဒါကြောင့်ဘာပဲလုပ်လို့ပလက်ဆိုတာတခုတည်းထားလို့မရဘူးအဲ့လိုဆိုတော့သူ့ရဲ့အားနည်းချက်ကိုထောက်ပြပြောဆိုခဲ့တယ်အဲ့ဒီအချိန်ကလေးကသူဟာဘာပဲလုပ်လို့ပလန်တွေကိုချမှတ်ခဲ့ပါတယ်တစ်ပလန်နဲ့ဒါလုံးလုံးမအောင်မြင်ရင်နှစ်ပလန်နဲ့ငါဘာဆက်လုပ်မလဲနှစ်ပလန်နဲ့လုံးလုံးမအောင်မြင်ရင်သုံးပလန်နဲ့ငါဘာဆက်လို့မလဲစတဲ့ပလန်တွေကိုချမှတ်ခဲ့တယ်။အဲ့နောက်မှာတော့သူ့ရဲ့အောင်မြင်မှုတွေကတိတက်ခိုင်မြန်းလာတယ်။ဆက်လုပ်ငန်းမကောင်းရင်စီလုပ်ငန်းပြောင်းလုပ်ဖို့သူ့မှာစဉ်းသေးဖြစ်နေပါတယ်။ဒါကြောင့်ဘွားတစ်ခုကိုတိဆောက်တဲ့နေရာမှာပလန်ဟာအလွန်ရင်းကျိပါတယ်။ပလန်မရှိပဲလုံးလုံးနေတဲ့သူဟာပန်းနိုင်မရှိပဲလမ်းလျှောက်နေတဲ့သူနဲ့တူပါတယ်။ဒီတော့မိမိတို့ဘွားတွေမှာအောင်မြင်မှုဆိုတဲ့အရာကိုရယူပိုင်ဆိုင်နိုင်မှုဆိုရင်ကောင်းမွန်တဲ့ plan တွေရှိဖို့လိုအပ်တယ်လို့ဒုတိယ plan တတိယ plan တွေလည်းရှိဖို့လိုအပ်ပါတယ်။ဒါမှသာမိမိတို့ရဲ့အောင်မြင်မှုဟာတည်တဲ့ခိုင်မြဲပြီးတော့ဘဝကနေပြောလာကလောကရန်ကိုကောင်းမွန်ရင်ဆိုင်နိုင်မှာပဲဖြစ်ပါတယ်။အောင်မြင်မှုကိုစာလောင်နေတဲ့သူဟာစိတ်ဆက်မပြတ်ကြိုးစားမှုဆိုတဲ့အရာတွေကိုမအောင်မြင်မချင်းပြုတ်လောက်ကြပါတယ်။အမြင်တန်ဖို့လိုပါတယ်။လူစွာကိုဘဝကိုရွေးချယ်တဲ့နေရာမှာကိုမြင်နိုင်တဲ့စွမ်းအားရှိသလားအောင်မြင်ကြတာပါလူတယောက်ဘလောက်အောင်မြင်လဲဆိုတော့မိကုံကိုမေးတော့မယ်ဆိုရင်သူဘလောက်ထိအောင်မြင်စွမ်းရှိတယ်လဲဆိုတာသိဖို့လိုအပ်ပါတယ်။ဘာဖြစ်လို့လဲဆိုတော့လူတယောက်ရဲ့အောင်မြင်မှုဟာသူ့ရဲ့မြင်နိုင်စွမ်းအားတွေနဲ့အဓိကသက်ဆိုင်နေလို့ပါပဲ။တကယ်တော့လူဆိုတာကိုသွားနိုင်တဲ့စွမ်းအားထက်ပိုပြီးတော့သွားလို့မရသလိုကိုလုံနိုင်တဲ့စွမ်းအားထက်လည်းပိုပြီးတော့လုံလို့မရဘူး။အဲ့လိုပါပဲကိုပြေးနိုင်တဲ့စွမ်းအားထက်ပို့ပြီးတော့ပြေးလို့မရသလိုကိုခုံနိုင်တဲ့စွမ်းအားတွေထက်လည်းပို့ပြီးတော့မခုံနိုင်ကြဘူးအရာရာတိုင်းဟာသူစွမ်းအားရှိသလောက်ပဲကြိုးစားပိုင်ခွင့်လုပ်ပိုင်ခွင့်ရှိပါတယ်ဒါကြောင့်လေလူတွေဟာချုပ်ချယ်ကဲတတ်မှုများစွာနဲ့ရှင်သန်နေကြရတာဖြစ်ပါတယ်ဒါမဲ့လူဘဝတစ်ခုလုံးကိုချုပ်ချယ်ကဲတတ်လို့မရတာကတော့လူတစ်ယောက်ရဲ့အမြင့်တန်မှုမြင်နိုင်တဲ့စွမ်းအားပဲဖြစ်ပါတယ်ဒီနေရာမှာအမြင့်တန်မှုမြင်နိုင်တဲ့စွမ်းအားဆိုတာတဏှာကနဲ့တဏှာကိုမြင်တော့မျက်လုံးအားကောင်းတာမျက်လုံးနေတာတွေကိုပြောတာမဟုတ်ပါဘူးလူတယောက်ဟာသူ့လုံးနေတဲ့စေဘာရေးဒါမှမဟုတ်အလုပ်တစ်ခုခုပေါ်မှာတာမန်လူတို့မတွေ့မြင်နိုင်တဲ့ကိစ္စရဲ့တစ်ခုခုကိုတွေ့မြင်နိုင်စွမ်းအားမြင်ကိုပြောတာပါစေဘာရေးမှာအမြင်တန်တာပေါင်းတင်ဆက်ဆံရေးမှာအမြင်တန်တာပြဿနာတစ်ခုကိုဖြေရှင်းတဲ့နေရာမှာအမြင်တန်တာစားတဲ့အမြင်တန်မှုကိုစွန့်လွန်တာပါဒီလိုအမြင်တမ်းမှုကိုပင်ရတွေကမှချုပ်ချယ်ကက်တက်ထားလို့မရဘူးတကယ်လို့ချုပ်ချယ်ကက်တက်မှုရှိလာခဲ့ရင်လေဖောက်ထွက်နိုင်တဲ့စွမ်းအားတွေသူတို့မှရှိပါတယ်ဒီနေ့စေဝါမျိုးစုံဖန်တီထုတ်လုပ်နိုင်တာစက်ပစ္စည်းမျိုးစုံကိုဖန်တီထုတ်လုပ်နိုင်တာလက်နက်မျိုးစုံဖန်တီထုတ်လုပ်နိုင်တာဇွမ်းအင်မျိုးစုံကိုဖန်တီထုတ်လုပ်နိုင်တာစားတောက်ကုန်မျိုးစုံကိုဖန်တီထုတ်လုပ်နိုင်တာလူတော့ကုန်ပစ္စည်းမျိုးစုံကိုဖန်တီထုတ်လုပ်နိုင်တာစားတဲ့တီထွေဖန်တီမှုများစွာဟာလူတယောက်ဒါမှမဟုတ်အဖွဲ့အစည်းတစ်ခုရဲ့အမြင်တန်မှုတွေကြောင့်ဖြစ်ပေါ်လာတာပါဒါကြောင့်ဒီနေ့အချိန်မှာအမြင်တန်သူတွေကသာစီးပွားရေးလောကလူမှုရေးလောကအစုံအတီထွေမှုလောကကိုဦးဆောင်နေကြပါတယ်အောင်မြင်တဲ့စီးပွားရေးသမားတိုင်းဟာအမြင်တန်ကြပါတယ်အောင်မြင်တဲ့ရောင်းဝယ်သမားတွေဟာလည်းအမြင်တန်ကြတယ်အောင်မြင်တဲ့နိုင်ငံရေးသမားတွေဟာလည်းအမြင်တန်ကြပါတယ်အောင်မြင်တဲ့စီစဉ်တက်ဆက်သူစာရေးဆရာအဆိုတော့တရုတ်ဆောင်စားတဲ့အနုပညာရန်ဆိုင်ရာတွေနဲ့ယက်တိနေတဲ့သူတွေဟာလည်းအမြင်တန်ကြပါတယ်လောကမှာကြာရှုံးတဲ့လူမအောင်မြင်တဲ့လူတော်တော်များများကိုကြည့်လိုက်ရင်အမြင့်တန်မှုအင်မတန်အားနည်းရောက်ကိုတွေ့ရပါလိမ့်မယ်။အများအားဖြင့်မျက်တော်မွေတဆုံကိုကြည့်ပြီးဘဝလမ်းကိုရှောက်တဲ့သူတွေဟာအောင်မြင်မှုမရတတ်ကြဘူး။တကယ်လို့ကံကောင်းထောက်မှပြီးတော့အောင်မြင်မှုရခဲ့ရင်လေသူတို့အောင်မြင်မှုကရေမရှည်တတ်ဘူး။တကယ်တော့လူတယောက်မြင်တန်ခြင်းမတန်ခြင်းဆိုတာကမွေးရပါပါရမီနဲ့မဆိုင်ဘူး။သူရဲ့ကြိုးစားအားထုတ်မှုစိတ်ပါဝင်စားမှုနဲ့သင်ယူလေ့လာမှုအာရုံစူးစိုက်မှုတွေနဲ့သာဆိုင်ပါတယ်။ကျွန်တော်အဆက်မပြတ်လေးလာတယ်အဆက်မပြတ်သင်ယူတယ်ပြီးတော့ကျွန်တော်လေးလာသင်ယူထားသမျှကိုမှတ်ထားတယ်တကယ်တော့ကျွန်တော်ဟာသူများတွေထက်ပိုပြီးတော့ထူးချွတ်ထက်မြက်ပြီးညာကောင်းတဲ့သူမဟုတ်ပါဘူးအတန်းပညာဆိုလည်းနေတန်းချိပဲတက်ဖို့တယ်ဒါမဲ့ကျွန်တော်ရဲ့လေးလာသင်ယူမှတ်သားလေးချင်ခဲ့တဲ့ရှားတွေကကျွန်တော်ကိုအမြင့်တန်စေခဲ့တယ်ဒါကြောင့်လည်းကျွန်တော်စောက်တဲ့အိမ်နေအဆောက်အဦတွေဟာသူများတွေနဲ့မတူပဲတမှုထူးခြားပြီးတော့လှပနေရပေါ့လို့ပြန်ဖြေခဲ့ဘူးပါတယ်ဒါကြောင့်လူတယောက်ဟာသူများတွေထက်ကြင်တော့သူများတွေထဲတူးကြထမြတ်ချင်ရင်
သူများတွေထဲအောင်မြင်ကြောက်ကြခြင်းအမြင်တန်အောင်လေ့လာပြောထားရပါတယ်။ဒါမှသာမိမိတို့လိုချင်တဲ့အောင်မြင်မှုဆိုရရကိုမိမိတို့ကိုယ်တိုင်ရရှိခဲ့စားနိုင်မှာပဲဖြစ်ပါတယ်။တော်ရလူတွေကိုအမချပါနဲ့ကိုကိုကိုတော့အောင်ကျစားပါ။ကြည်ပွေးတော့အတက်ပေါက်သေးတာပဲ။မိမိတို့အလိုမှာကျစားခွင့်ရှိနေကြပါသေးတယ်။တတိယရှိစွာနဲ့ရှင်တယ်မ။တရေပေါ်ကြောင့်နဲ့စိတ်ကအောင်မြင်တဲ့ဘဝတစ်ခုကိုတည်ဆောက်မ
ကျောင်းရီယာမိမိတို့ဘွားတွေကိုကြောက်ကြဲကန့်တတ်ထားမယ်ဆိုရင်မိမိတို့ရရင်ဝလူချရပါမယ်တတိယနေ့ဇော်နဲ့ဖက်တွဲမထားတင်ပါဘူးတခါတည်းမိမိတို့လူချတဲ့အစာတွေထဲမိမိတို့ပေးဆက်လိုက်ကြတဲ့တန်ဖိုးအပူပြီးတော့ချိန်မာရဲခါမှာမိမိတို့ဟာမမြတာတဲ့နေနဲ့ကြောက်ဆုံလိုက်ကြပါတယ်ဒါကြောင့်မိမိတို့ဟာမြတာကျင်းဆိုတဲ့အစာကိုလောကကြီးစီဟာပြန်လဲပြီးတော့ရယူဖို့လိုအပ်ပါတယ် ပြီးတော့အလိုလိုဝနေခြင်းဆိုတဲ့ကောင်းစဉ်အောက်ကနေမိမိတို့လူပိတာဖို့စူးစမ်းရပါမယ်ဒါမှသာမိမိတို့ကအကြောက်တရားကိုနိုင်အောင်တိုင်နိုင်ပါပါတခါတည်းမှာမိမိတို့ရဲ့ရှင်သန်မှုတွေဟာမလိုအပ်တဲ့အကြောက်တရားတွေမလိုအပ်တဲ့စိုးရိမ်ထိန်းလန့်မှုတွေနဲ့ဖုံးလွှမ်းနေတတ်ပါတယ်တတိရှိခြင်းရဟုတ်ခြင်းဆိုတဲ့စိတ်တွေပျောက်ဆုံးနေတတ်ပါတယ်အရာရာကိုမဝတ်မယဉ်စိတ်တွေနဲ့မိမိတို့ဟာသွာလ
ကျောင်းပွင့်နေတဲ့ချိန်မှာလွှမ်းမိုးထားတဲ့အကြောင်းတရားတွေကြောင့်အလုပ်တွေအများကြီးလုံးချိန်မိမယ်မလုပ်ရခဲ့ပါဘူး။နေရာတော်တော်များများကိုသွားချိန်မိမယ်မသွားရခဲ့ဘူး။စကားတွေများကြီးပြောချိန်မိမယ်မပြောရခဲ့ဘူး။ဒါကြောင့်လည်းမိမိတို့ကရွေးရှိနေတဲ့ချိန်လုံနိုင်စွမ်းရှိနေတဲ့ချိန်မှာဆုံးလို့စစရမယ်လို့တည်စိန်ခေါ်မှုတွေနဲ့နှပန်းလုံးရမယ်အခွင့်အရေးတွေကိုလည်းလိုခံရပါတယ်။ငါဒီလိုလေးလုံးလ
တကယ်လို့ပြဿနာတွေရှိခဲ့ရင်တကယ်လို့အခက်အခဲတွေကြုံခဲ့ရင်ဆိုရဲအစိုးမြင်စိတ်တွေနဲ့မိမိတို့ဟာအခွင့်အရေးကောင်းတွေကိုဖြုံတီးပစ်ခဲ့ကြပါတယ်တကယ်တော့ဒါဟာသူရဲ့ဘောကြောင့်နဲ့စိတ်တက်တင်နဲ့ရှင်သန်နေခဲ့တဲ့မိမိတို့ဘဝတွေရဲ့အကျိုးရလဒ်တွေပါပဲတခါကအရာရာကိုကြောက်စိမ်စိုးရိမ်စိတ်တွေနဲ့ကြီးပြင်းခဲ့တဲ့လူတစ်ယောက်ရှိခဲ့ပါတယ်သူဟာသူ့ဘဝတစ်ခုလုံးကိုအကြောက်တရားတွေနဲ့ချဲ့တာထားသလိုသူ့ခန္ဓာကိုယ်တစ်ခုလုံးကိုလည်းကြောက်ရွံ့မှုတွေနဲ့ဖုံအုပ်ထားပါတယ်ဒီတော့သူရဲ့စိတ်ဆင်ဟာအမြဲတမ်းကြောက်ရွံ့ထိတ်လန့်မှုတွေနဲ့ကြီးစိုးနေပါတယ်ဒါကြောင့်လည်းသူ့ဘဝမှာထမင်းစားလောက်ရှုံသားရတဲ့အလုံလေးတွေနဲ့ဆင်တန်ခဲ့ရပါတယ်တစုံတစ်ယောက်ကသူ့ခမရအရန်ကြောက်တတ်တာပဲဟိုဟာဆိုလည်းမလုပ်ရဲဒီဟာဆိုလည်းမလုပ်ရဲနဲ့လို့ပြောရင်သူဟာမကြောက်လို့ရမလားကွာတကယ်လို့မအောင်မြင်ခဲ့ရင်ဘလို့လုံးမလဲဘဝဆိုတာစဉ်းစားနိုင်မှာတုံယုံကြတာဆိုပြီးတော့ပြန်ပြောတတ်ပါတယ်။ तू ဟာလုံးလုံးဖို့တည်းကြောက်တာလားဆိုတော့မဟုတ်ပြန်ဘူး။ခရီးတွေသွားဖို့ဆိုရင်လည်းကြောက်နေပြန်ပါရော။တခါကသူ့ကိုဖျားသွားဖို့ခေါ်ပါတယ်။အဲ့ဒီခါမှာ तू ဟာဟိုနာဒီနာသွားတာတော့စိုက်ပိန်းဆိုင်ကဲစိုက်ကားမတိုက်အောင်တတိထားပြီးတော့သွားနေရတာကွာ။မင်းတို့ရဲ့မြမပြေတပတ်ဖျားဘူးခီးကိုငါမလိုက်ရဲဘူး။လန်ခီးဆိုတာပြောလို့ရတာမဟုတ်ဘူးကွာ။ပြီးတော့ကားဆိုတာဆက်တက်ရင်ပြက်ရင်လည်းပြက်မယ်။တိုင်ရင်လည်းတိုင်ပဲ၊မောက်ရင်လည်းမောက်ပဲ။မမြင်ရတဲ့အန္တရာယ်တွေအများကြီးပဲ။မင်းတို့တွေတတိမကြဘူးလား။ဖျားဘူးသွားရင်ကားမောက်တာ၊ဖျားဘူးသွားရင်ကားတိုက်တာတို့လေ။အဲ့လိုဆိုပြီးတော့ပြန်ပြောတတ်ပါရဲ့။သူအလုံးလုံးတဲ့နေရာခီးသွားတဲ့နေရာမှာပဲကြောက်တတ်တာလားဆိုတော့မဟုတ်ပြန်ပါဘူး။စကားပြောဆိုတဲ့နေရာမှာလည်းရေယုံမှရှိပဲ။အကြောင်တရားတွေလွှမ်းမိုးနေတတ်ပါရဲ့။သူဟာသူနဲ့တည်တဲ့ခဲနဲ့ရင်းနှီးတဲ့လူတွေနဲ့ဆိုစကားကိုရိုးရိုးရှင်းရှင်းပြောတတ်ပေမဲ့သူမသိသူမခင်သူနဲ့မရဲနေတဲ့လူတွေနဲ့ဆိုရင်တော့အတန်းတိုင်းဆုံးစကားမပြောဘဲနေတတ်ပါရင်ဒါမဲ့နောက်ဆုံးတော့သူဟာအကြောက်တရားတွေနဲ့ပဲလူလောကကြီးကိုဆုံးခါသွားရပါတယ်သူရဲ့အဖိုးတန်လာတဲ့လူဘဝကြီးဟာကြောက်ရွံ့တဲ့စိတ်တွေကြောင့်တန်မိုးမဲခင်ရတယ်ဒါကြောင့်မိမိတို့ဟာလူဘဝကြီးကိုရောက်လာတဲ့ချိန်မှာတန်မိုးရှိစွာနဲ့ရှင်တန်တတ်ဖို့လိုပါတယ်တစ်ချိန်ချိန်မှာသိဆုံးရမယ့်တူတူအရာရာကိုကြောက်နေဖို့မလိုဘူးထင်ပါတယ်ပေါ်ဝါကိုမှန်ကန်စွာရက်တည်ရင်နဲ့လုံရဲတဲ့တက်တဲ့၊သွားရဲတဲ့တက်တဲ့၊ပြောရဲတဲ့တက်တဲ့ရှိဖို့လိုအပ်ပါရင်ဒါမှသာမိမိတို့ဟာတန်မိုးရှိစွာရှင်သန်နေထိုင်ခြင်းဆိုရဲကောင်းစဉ်အောင်မှနေပြောတဲ့လူတယောက်ဖြစ်သမိုင်းမှန်တန်ကိုလှလှပပရေးထုတ်ခွင့်ရှာမှဖြစ်ပါရင်စွန့်လို့စွန့်စားစိတ်မရှိဘဲပေါ်ဝါမှာအောင်မြင်မှုတွေမရချင်ပါနဲ့လောကကြီးဟာထင်ထားတာထက်မာယာများတယ်ဟိုခွေးရောင်ရင်ဟိုတက်နဲ့လော်မယ်ဒီခွေးရောင်ရင်ဒီတက်နဲ့လော်မယ်ဆိုတဲ့စိတ်နဲ့ပွားတွေကိုဖျက်တလို့ရက်တည်နေကြပါတယ်။သူတို့ကဘာလုပ်နေရလဲလို့မေးရင်သူတို့လုပ်ခဲ့တဲ့လုပ်နေတဲ့အလုပ်တွေကြောင်းနားညင်အောင်ပြောပြပါလိမ့်မယ်။သူတို့ကိုဘာဖြစ်ချင်တာလဲလို့မေးရင်သူတို့ဖြစ်ချင်တာတဲ့အများကြီးပြောပြပါလိမ့်မယ်။
ဒါမဲ့တကယ်တကယ်ကြတော့သူတို့မှာငါဒီလောက်ကိုလုံးမယ်ဖြစ်အောင်လုံးမယ်မဖြစ်ဖြစ်အောင်လုံးမယ်မအောင်မြင်မချင်းစုံစမ်းမယ်ဆိုရပြတ်သားတဲ့ဆုံးဖြတ်ချက်တွေမရှိကြဘူးဒါကြောင့်လေသူတို့ဘွားတွေကအောင်မြင်တဲ့လူတယောက်ဖြစ်ဘယ်တော့မှမရက်တည်နိုင်ကြဘူးဒါကြောင့်အောင်မြင်ခြင်းရဲ့ဆုံးဖြတ်ချက်တွေပြတ်သားရမယ်တိုးဆုံတွေ့ဝဲချက်နဲ့လုံးဝမရှိစေရဘူးအချိန်ကာလကိုလိုက်ပြီး
long term mesoye, Piatare some piazade tatava. Dilu Piatare some piazago, tatare doa, blue cake, blue dikangoma, metamishome, lame be pietuere, tati rele sila tavare. Yamata my ma, Piatare some piazadeta, unwedded lily sabu at Duye County, Situ tide, and yatin she gave worry. Some piazade, Piatavasi. Kaimare some piazadea. Kakem and the Miago, John Lana is when she bari. Palo tenale, Papia tenale, so red me gonigo, as I day may be up Piatare, so Piatago Chabang. Hololo di Lulone, Mimido Buarigo, as I mogon was in it. That's what Lubuago, Shalta Shania, Duma, Piatare, so Piate, Kaimare, you a desu, a Michigabu, Payene, Mia Pia, she gave bari. I know where Piatare, so Piatarita, Amy Tore, Siboy the Mari, that he the Jerile, Mia Pia, she gave bari. Taza, go lengu shabio, go wago di saudi atema, mimiru yasum piazadia, piatabo lo abari. Demoshi a yadakogo, demota tike mata, demoshi a yariga, mimiru go piamio, demota tike la mava. We go on with dong money. Ludio ye say that by sayago, mere de bede niama, we are de gaze bavari. That he did the Uga Piobuari. A young young de Luraya, we shouted day. Dame, any shiring we go, Susamo. But what do they eat, eh? A thumb buboro, Luraim Luna Jabu, eh? Hopare. Kick on laddie to Kuya, Luetaya, Luraya drink, we are machine appear a jepani, Tawari. We machine, Luya Moemu. We machine, Yanangayari. We machine, Mimi Sajana, Wetana. Wetana, Twatana, Sijana, Nijana. Dijana, sorry, Lulokaya, Luetadio, Malona Jabu. Erajang Lurai Hang we go Teti Meji Shabwe Tabari. Taragangha, Tagang Tagango Lightalo, we now go the Hong to Line Tabari. Tame Lurai Hang we now go Lightabime, Lute Chuda, Duru Lutene, we Pamana Lagobe, Yashi Kasa Tabari. The Chutarole, we now go Lijan Lijane, we ne, we yago, Yashi Tata Tabari. We ne yadu the way, Sasadio, Kani Tari. The Chutarole, Sawini, ye be lejon lauta, Yashi Bio, Boago, Tenani Tabari. The Gerong we have, Mimiro Jalaja, Penwin Tene. Nia nebja machine, Tabime. Atali, te mimiro sigo, yashimala tabu. Bisamu, solomu, dozamu, machibene. We go yashi on sansamu, so a keke labari. Tata, we go demo tayami. Shaya katala, donya learning, we go demo matadua. A ye tongue is a she, a kekerin, yes, I yardabari. Tata, semipi de rete. Ma ami de rete, boa, we don't get dozani etema. Mimiro Yashi Laring we go go Amatome, the Zeta de Tago, Susan Tate Mari, and Yazi Masuna Yada, Mimiro Yashi Lare, when we yet name a guru Susan de Mari. Tari Lu, Subam Yay, Damo Pietalo, Mimiro Susan Taring we Hale, a take a lot to go Yam de Kama, do de Tima Valime, Erikamaro, Mimido Ye Susan Murigo, Mimido Boa do de Ye Dread Tompu Yabalime. Mimido Balo Tenale, Bayam Tenale, Batin Tenale. We sure on it, Mimido Lotanago, Loquin Yala Balime. Dinny Amy and Zalta at the Tedai. We take a carine, Gilone to Daiha. Thurum Amy again, we take a carine. Magilu came out, we go Susan Tabio. Thurum Wato de Yedre, a Guamimia don't say Tabari. Thurusi, when Laring we go, Peromago Amaton Tabu. Now some we go Kaisalu Yarese. We are Thurugo, you you Jojone, Lotuni at Sengo Shamata. We go Bobo Titi don't sweat at Tabari. Any time, Turu see Umuria, Samapia, Wenare Tre, Turu Tonsani and Wiriha, Turu go, Massinia Siro Babu, Atua Wingui Gaunello, Wingui Gaunet Quinidigo, Pinside Tabime, Wingui Netrangu, Mamia Anguigo, Damoshi him a Tonsera town, Nazoma, Dokari, Pilawi Kea Bari, Wiga Imaginati Bari, Duo Tema, Dua Piente Bari, Duo Demo Tama, Dua Piamio Demo Tari, Duo Mete, Demo Matai, Duale, any Lucima, Peroma Manebu. Menega gua, gama, we belong shea. Don't look on me, a good of yama machiro. Lagangale, totawe shea, to bed down a camu gomi. A lowly shirongaro, we leshina bogua. A good low lip yayong, we ba piani, eh? Palolo long, we am a masumi bogua, jago mabe.
စာရင်ငွေကိုကောင်းအောင်တုံးတက်တဲ့ဖြုံးတက်တဲ့လူမျိုးဟာငွေကြေးပြဿနာနဲ့အမြင်ရင်ဆိုင်ရောက်တတ်ပါတယ်။တခါကမြုံမြင့်ကြီးတဲ့မိဘနှစ်ပါးကနေပေါက်ဖွားလာတဲ့လူငယ်လေးတစ်ယောက်ရှိပါတယ်။အဲ့ဒီလူငယ်လေးဟာចောင်းစားတက်တဲ့အချိန်ရောက်စားပြီးတော့သူမိဘတွေကနေစဉ်ចောင်းသွားတဲ့မုံပိုးပေးပါတယ်။ဒါမဲ့အဲ့ဒီမုံပိုးကိုလူငယ်လေးကကုန်မတုံးရပါဘူး။တဝက်ကိုတိုးတက်လုပ်ပေးထား
ပြောင်းလဲပြီးတော့ဆက်ပြီးတော့ပြန်စုပေးပါရယ်နည်းနည်းပါပါလိုအပ်တာဆိုရင်တော့သူမိပါရယ်စိုက်ထုတ်ပေးပါရယ်စနေတနင်္ဂနွေကျောင်းပည့်ရဲ့ပောင်းဝင်ခါကြီးရဲ့ကျောင်းပည့်ရဲ့မျိုးနွေရာသီကျောင်းပည့်ရဲ့တွေ့မှာလဲမိပါရယ်လူငယ်လေးကိုစာချက်ပေးရတဲ့အလုပ်တစ်ခုမဟုတ်တစ်ခုခိုင်းတတ်ပါရယ်အဲ့လိုအလုပ်ခိုင်းနိုင်လဲလှူအားကားနဲ့ညီမျှတဲ့မုံမိုးပေးကြပါရယ်ဒါမဲ့လူငယ
ီးရွှေတို့ရွှေစားလေးတွေလှုပ်ပေးပါတယ်လူငယ်လေးဟာကြောင်တက်တဲ့နေ့တွေမှာသူ့ရဲ့တငယ်ချင်းတွေကရတဲ့မုံပိုးတွေနဲ့မုံတွေအဝပြဲစားနေလို့သူကမစားရလဲတငယ်စိတ်မရှိပါဘူးမုံပဲတည်ရစားစားတတ်တဲ့အချိန်ကိုငငယ်လေးကရေကသူ့မိဘတွေကလှုပ်မပေးတာကြောင့်စားချက်တောက်ချက်စိတ်မရှိခဲ့ပါဘူးဒါမဲ့သူရဲ့လွယ်အိတ်ထဲမှာတော့ငွေကအမြဲရှိနေပါတယ်ဒီကတည်းကတကယ်ချင်းတွေကမုံလေးတွေကိုပြပြီးတော့စားနောက်တဲ့အခါမှာသူကငါမစားချင်လို့မစားတော့ကွာငါမှပတ်ဆက်ရှိရဲ့ရွှေတွေရှိရဲဆိုပြီးတော့လက်မလေးထောင်ကကိုကိုကိုယုံကြည်မှုအပြင်နဲ့ပြန်ပြောတတ်ပါတယ်ဒီလိုနဲ့လူငယ်လေးဟာဆယ်ရက်ဆောင်မှုရဲ့ဖြည့်ပြီးတဲ့အခါမှာတော့သူ့မေကတာဆယ်နဲ့အောင်စင်ရဲ့မထွက်သေးရင်ဘာဆက်လို့မလဲလို့မေးလိုက်တယ်ဒီတော့လူငယ်လေးကတာကွန်ပျူတာပညာရပ်ကိုစိတ်ဝင်စားတယ်ဒါကြောင့်တာကွန်ပျူတာပညာရပ်ကိုသင်ကျင်တယ်လို့ပြန်ပြောလိုက်တယ်။အဲ့ဒီအခါမှာတော့သူ့မေကတားစိတ်ဝင်စားတဲ့ပညာရပ်တွေကိုအဲမှာဒါမဲ့ဘယ်ပညာရပ်မဆိုသင်ယူပြီးရင်တော့အလကားမဖြစ်စေနဲ့အကျိုးရှိအောင်သုံးချပါ၊တန်ဖိုးထားပါ။တားဦးမေမေတို့ကငငယ်လေးကလေးကငွေကိုတန်ဖိုးထားတတ်အောင်ငွေကိုစုတတ်အောင်သင်ကြားပြသပေးပြီးဒါကြောင့်ပညာကိုတန်ဖိုးထားတတ်တဲ့ပညာကိုစုဆောင်တတ်လာအောင်ကြိုးစားရမှာတားရဲ့တာဝန်ဖြစ်သွားပြီးဒီတော့ကိုတားမှာစုထားတဲ့ရွှေတွေရှိတယ်အဲ့ဒီဆွေတွေကိုရောင်းပြီးတားတင်ကြတဲ့ကွန်ပျူတာပညာကိုသင်ပါကွန်ပျူတာလိုအပ်ရင်ကွန်ပျူတာဝယ်ပါတခုတော့အမေတတိပေးကြတယ်အခုသာ300မြေငွေတွေကတားကိုယ်တိုင်ကလေးဘဝတွေကနှစ်ပေါင်းများစွာစုထားတဲ့ငွေတွေဖြစ်တဲ့အတွက်အချိန်နေမဖြစ်ပါစေနဲ့ဘဝတဲ့အကျိုးရှိစွာနဲ့သုံးကြပါဆိုပြီးတော့ပြောဆိုဆုံးမလိုက်တယ်အဲ့နောက်လူငယ်လေးဟာသူ့ကိုယ်ပိုင်ငွေနဲ့သူတက်ချင်တဲ့ကွန်ပျူတာသင်တန်းကိုခေါင်းပေါ်ရင်းကော့ပြီးတော့တက်နိုင်ခဲ့တယ်အဲ့နောက်ဆယ်စုနှစ်တခုလောက်ကြာတဲ့အခါမှာတော့ငွေရတံမိုးပညာရတံမိုးနားလည်ခဲ့တဲ့လူငယ်လေးဟာအစမပြတ်စုဆောင်စူးစမ်းရင်းနဲ့အောင်မြင်တဲ့လုပ်ငန်းရှင်တွေတယောက်ဖြစ်လာခဲ့ပါတယ်။ဒါကြောင့်ငွေကိုတံမိုးထားပါကုန်အောင်မသုံးပါနဲ့စုပါ။ငွေရတံမိုးရှိလာပြီဆိုရင်ငွေနောက်ကနေကက်ပါလာတဲ့အောင်မြင်မှုတွေဟာတံမိုးရှိလာမှဖြစ်ပါတယ်။အဲ့လိုအောင်မြင်မှုတွေဟာတံမိုးရှိလာပြီဆိုရင်တော့မိမိတို့ရဲ့အိမ်မက်တွေအားလည်းရှင်သန်လာပြီးတော့အောင်မြင်တဲ့လူတယောက်ဖြစ်ရည်တည်နိုင်မှာပဲဖြစ်ပါတယ်။ဖေအားတန်နေကိုမခံကြံလို့ဘွားကိုအသာလေးအသင့်တက်တက်တာတာလေးရေစုံမျောလိုက်မယ်ဆိုရင်ဘွားကရောက်တဲ့နေရာမှာပဲရှက်နေမှာပါမရက်ပါနဲ့သွားပါရက်နေသူနဲ့သွားနေသူဘယ်သူကပန်းနိုင်ကိုအရင်ရောက်မလဲရုံနဲ့လေအပြေးပြန်မွေးစိန်ခေါ်တဲ့သူအားလေစိန်ခေါ်ခံရသူအားရှုံလိမ့်ဆိုတော့ကသွားတာလာတာအင်မတန်နေတဲ့တရဝါရှုံးကတော့လက်ခနဲ့လက်ခနဲ့နေအောင်သူ့ခန္ဓာကိုယ်သူ့အင်အားနဲ့ပြေလွှားနိုင်ပါတယ်။ဒါကြောင့်ဖေပေရန်နဲ့ပဲတိုင်တိုင်ဘလို့သီအိုရီနဲ့ပဲတွက်ချက်တွက်ချက်ဒီပြိုင်ပွဲကိုရိုးရိုးလေးစဉ်းစားလိုက်ရင်လက်ကနိုင်စရာအကြောင်းမရှိဘူး။ရှုံမဲနိုင်မယ်။ဒါမဲ့တကယ်ပြေပြိုင်ချင်းတဲ့အခါရုံကရှုံပြီးတော့လက်ကနိုင်သွားတယ်။ဘာကြောင့်လဲ။အပြေရရှင်းရှင်းလေးပါ။လောကမှာသွားတဲ့သူနဲ့ရက်တဲ့သူရှိရင်သွားတဲ့သူကပဲအနိုင်ရစမြဲပါ။ရှုံဟာတာလို့ကရေကတဟုံထိုးပြင်းတယ်ဆိုပေမဲ့ပန်းနိုင်စီကိုရောက်တဲ့အထိပြေးတာမဟုတ်ဘူးသူအလန်ကုလက်မှာရှက်လိုက်တယ်ပြီးတော့ရဲရုံတဲမကဘူးအိတ်တောင်အိတ်လိုက်သေးတယ်ဒီတော့တာလုတ်ကလေးကသူ့မှာရှိရဲ့ဆွဲအားလေးနဲ့မရက်မနာပဲပြေးလာတဲ့လေဟာတရွရွနဲ့ပန်းဝင်သွားတာမဆိုးဆန်းပါဘူးတက္ကကအရင်ဝတဲ့လူတယောက်ရှိရဲ့သူကပိန်ချင်တယ်ဒါကြောင့်ဝေးချဖို့ကြိုးစားတယ်ဒါမဲ့သူဟာဘယ်တော့မှပိန်မလာခဲ့ဘူးဘာဖြစ်လို့လဲဆိုတော့သူကလေးချင်ငယ်လုပ်တဲ့နေရာမှာစီစနစ်မရှိဘူးအချင်းစရာမရှိဘူးသူလုံးချင်တဲ့နေဆိုရင်မတရားလုံးလိုက်တယ်ပြီးတော့နောက်ရက်တွေမှာကိုလက်တွေကြိုက်ခဲနာကျင်လို့ဆိုပြီးတော့နားတယ်တလမှာသူဝိတ်ချဖို့လေးချင်ငယ်လုံးချင်ရဆယ်ရဲဆိုရင်နားချင်ရရက်20လောက်ရှိရဲ့ဒီတော့သူဝိတ်မကြတာမထူးဆန်းဘူး
လူတယောက်ဟာဘလောက်ပဲဆွမ်းအားရရှိရှိဘလောက်ပဲကြိုးစားကြိုးစားဘလောက်ပဲတပညာတွေတက်တက်ကြားလိုက်တာနဲ့တပြိုင်နက်သူ့ရဲ့ဆွမ်းအားတွေသူ့ရဲ့ကြိုးစားမှုတွေသူ့ရဲ့ပညာတွေအားချင်းနေဖြစ်သွားမှာပဲအာစာနေမြင်မဲ့ဖြစ်ပါစေတိုက်ပွဲတွေ့ကြုံမရှိရင်မိုင်မောင်များစွာဝေးတဲ့ခင်ကိုမပြေးလွှားဘူးရင်တဘာဝဘေးအန္တရာယ်ကိုမခံစားဖို့ရှင်တကယ်ရည်ကြည်တဲ့တိုက်ပွဲတွေမှာသူ့ရဲ့
ပြောင်းလဲတဲ့ဘဝကိုပြန်ဆောင်မရမနာတိုက်ပွဲဝင်ခဲ့မယ်။ပိုင်ပေါင်းများစွာဝေးတဲ့ခီကိုအချိန်ပေါင်းများစွာပြင်လွှားခဲ့မယ်။တဘောဝပြီးအနည်းကိုစဉ်းစားခံရင်ဆိုင်ဖြတ်ကျော်ခဲ့မယ်ဆိုရင်အရေးကြီးတဲ့တိုက်ပွဲတွေမှာသူဟာအကူအထိုင်ပြုတ်ခဲ့ရတဲ့သူရဲ့ကောင်းတဲ့ဦးနေနဲ့ရှင်းနေခဲ့မှာပါ။ဒါကြောင့်ဘဝခီကိုရှောက်တဲ့နေရာမှာလုံးဝရက်တက်မနေပါနဲ့။ဘလို့အချိန
လူတယောက်ဟာရောက်တဲ့နေရာမှာပဲရက်တန်နေမယ်ဆိုရင်သူ့ရဲ့ဆွမ်းရည်တွေလုံးနိုင်ဆွမ်းရှိမှုတွေရည်ချင်းတွေဟာငုံရှုပ်ပြောက်ွယ်သွားမှာပါဒါကြောင့်မရက်တန်မှာနဲ့သွားပါစက်ခေါက်စက်ခါသွားပါမရက်မနာသွားပါဘယ်နဲ့မရောက်မချက်သွားပါသွားမှာရှောင်းမဲ့ကီကိုရောက်ဖို့အတွက်သွားရမှာမပြေပါနဲ့အကောင်းဆုံးဆိုတဲ့ဘဝကိုပိုင်ဆိုင်ထားရင်ဒါမှလောကရန်ကလဲကြောက်ွယ်ကိုလက်ဆောင်ပေးတတ်တယ
别来找我，把路也慢慢走不。把别进来作业，把妈别进来吧。把别路来走了，别在那里睡个吧。他们别妈别来了呗，只要把妈别进来不。所以路里个最不怕的啦，这个路最不热作业。哎，路没有人也不好讲，阿面没人呢，围观你要个面这样吧里面。这个路不好，这个地少这样嘛，再不这个地得了没有，得不差呀没。咪咪路也现在没追，俺还带破路一把嘞。咪咪路偏在哪里偏不？咪咪路路在哪里下不追？咪咪路啊，算够走上阿头也没。他找咪咪路破了一个边没追，才没被骂呢。把路也慢慢地步走来追人呢。咪咪路也走起也在那个没飘进来骂呢。别骂娘也偏拉娃嘞没？把路也慢慢地也把骂路下没事偏在骂嘞。他找咪咪路破了嘛？咪咪路偏在哪？这个哥哥路破追，没人担心你把子。那边骂呢？这个地方嘛，咪咪路不好哩嘛，阿面目的，下坡呢也，咱小目的呢，照样在扒哩，把妈妈路前了，阿谁在的，帮忙嘞，咋不扒哩？别在那里没偏拉开的，看来别在那谁对没许多来听，咪咪路啊，今年端在扒哩，第六天的牛年正来看来，咪咪路啊，边边用他不走啥也没，别在那里偏不追，咪咪路谁在的哟，带嘛阿妹没有也没，阿边么长路么偏不，阿边他嘛阿边在那里偏拉嘛。所以别太难塞车一样没有过明明都也难嘛咱们别太蹲下没比如像别太压力没这个不算是台湾家里没破烂的路外里这样是的都要表示你太严重的目标塞得不让港母拿着路接路给你的小个里亚里从阿大利亚里丢了着每个里里来玩玩来你吧都没把人亚里注意到大片大着再来着东尼亚呗孟博说亚里阿先被逼查着等下见阿宝的那个，最难为难开发的，六月里啊，别送的米大叔家的先得拉肚皮皮，一面在金毛开的，都把别整来路没生，都啊应该来那个嘛，别娘等着来路撇开的，都啊都要别娘一个，你妈比妈为什么得钱给不？俺这刚路呗，都变得那算阿些的命，都啊红围巾又变得真路撇着，六月皮皮送上老干样的，下一个我到那把的，他早来都啊别娘个就是不要等有开的。阿土特别多，应该来报道。阿土来了，给的。第六年多，虽然那个上街看马路，都不好过。将来是没找亚人的，实在走对了下的。这尼马路多，等眼前只要在这新来个倒霉些嘛。阿里新来个看到看到倒霉些，不拉给的。不他马路，等眼前要多来看在这。然后，米巴西亚不算当喇叭的，米巴瑞亚来这屋里头打理说，当得了没你们牛的特别差的。都啊，你太老毕业了，咋没有说话当年过？你把人呢等下在那没生没干部，虽然上没撇的在腰带卡着了，都啊把上妈没下边没，还没变上没当撇开的。阿龙刚都刚住棉床的，阿妹没露天的咋的？都撇那两路没生，都啊表表那马里有长边的，不要被多年妈代表是看没表白，没有说话外表应该真变开的。虽然上没在撇撇的看马路。等下子你啊，一些路细路过路，那边在谈，真开不拢个，老口边没多啊，一张喵喵票票，人生个嘞。我英语上里难的路，
nga computer software ri chang lin la ni lo nga ma phat sia sa ri shin lo sa re a chang pya chat de ha tu ye lat tong saka phet ni ba de ta ke ro tu ha tu khan ne ga ni mu yit se wa twa we de chain ya lwe pi yo ma thwet chain ke tu ba tu khan ha tu de pi pi song ne lo ka nei ban bon lo phet ni ke de di lo ne sa nan aung se thwet la de ka ma ro mi ba ta nge chan ne ya tu ho goun nu ban nan ba da pa ma le so pi yo yin khon ni cha de da me Bodhi Moma, on seeing his son, you get like that, Tamaro. Do go nebene, do neme ha, Pamela Kevu. Do all two things, and eh, do me worry up, me on Nila of Pieto Jari. The room ya, me money the last red trine. To get all the harm, we see what Sir Lantore now, do ye imagine it, do Pietanari, Machirobu. Do say Tama, Nizem, we see wow, but look don't say Yamli, so red trine, where she dory. Tata, on see ma, do neme pame. สามมวยพี่พี่กรีก็ตีเนี่ยตัวเจ้สามมวยจ้าร์บ้ามาไม่ทุ่งแสงเก็บบุตัวมีบารีอ่ะตาบลูพี่ตาเล่ลูกมีเด็กขามาเลยตัวตาเล่จูซาร์บ้าเลยเซเรนส์ว่าเนจีเรสว่าเลตุยพี่มาจูฮาร์โรเร่น้องเนี่ยตาตีจับพี่มีอ่ะจูซาร์บ้าไหมไอ้ลูกแค่พ่อวันนี้พี่ละเจ้ที่เรามีบารีอ่ะตาหูเจ้าเด็กสิเนี่ยตาพี่ตัวสิเนี่ยมาสู้ลูกพ่อมาเสบียบไม่รู้ตั้งยังเจเนียลาบีอ่ะเสมาเก่าจังพี่ยี่ตัว อีสิบอกว่าที่นี่มองเนี่ยน้องนี่บอกสบายพ่อบอกว่าเปลี่ยนเปลี่ยวไปถ้าจะอาจจะต้องเห็นเจ้าหนี้สวยที่เขาจะรบยังเลยตัวเองเป็นอย่างนี้เป็นแต่เบี้ยลูกจะรบภาษาไม่ชิบุลูกแม่จะจ้าจ้าเลยลูกเนี่ยจะนี่มาหรอตัวมุ้ยสีว่าช่างเนี่ยดูเรียคายลงเนี่ยแต่เด็กชาวจารีเนี่ยแพงแค่ไรจ้าเลยอะไรตัวนี้โหจ้าเลยขามาหรอตัวเจ้าต้องลงตัวเลยเปลี่ยวตัวน้องกันเลยเปลี่ยวเปลี่ยวตัวน้าเบี้ยงาบลูลูกช่างเลยตัวเราแพงแค่ย
ตัวตุ๊บเป็นสีวัวเรือลูเรพันเขียร์เรตเรียจ้ากระนั้นมันยังเปลี่ยนไปเลยลูลูนี่ใส่โจเน่เรอะไรใจมาตัวมันตีมาตาเน่แกแค่นี้จ้าเรมีบารีฮะตัวยังเปลี่ยนเล่นล่าซาพิวเน่เช่นนี้อยู่ตัดทามีจ้าเรที่ลูเน่จะยังกันเน่เนี่ยจ้าเรค่ะมาตัวมุ่ยเสียวโก้ลลลลลลมาต้องเสียยาจ้าเสียงท่าลาบารีอาจารย์ก็ใส่ลูมาจ้าเปลี่ยนอะไรอาจารย์ก็ตีมวยเบียร์สกับพี่เย่เจเร่ลูจะเอาเย่ ภาษาก็เส้นสุดแต่ในเทปบอลอะไรตัวยังเสียดีอะไรไปรู้จักกันรู้ใจแน่อะไรแต่ถ้ามารอตัวมีบารีอ่ะตัวมุ่ยเสียวส่วนนี้ลูกบ่เทมันเองที่เอายากับพิวซาราพ่อเตยจะเสวยสีร้าลูเทนิจารีถ้าจะเทเลเซียรีเนี่ยกูบอกเจ้าสาเกเรถ้าไม่จะตีน้าเลยลูรีก็ตัวละขนาดฮะไปโยกับพิวซาทายและขนาดมหัศจรรย์พ่อเตยจะเสวยสีร้าเลยมหัศจรรย์มุ่ยเสียวต้องเสียทายและขนาดเพียจ้า มุ่ยเสียวมาต้องยาวเลยยันท่านเนี่ยจ้าเดี๋ยวจะเสียเปล่าหรอมาไม่บารีอ่ะเอ้าจงเราตัวแกอะไรปีก็ตาเพียดูจีบีอยู่จะไม่อยากเพี้ยแกอะไรไอ้น่ารู้ใจเปล่าเปล่าตีแม่ดีเนี่ยตาเพียดูมันใช่ไหนน่าจ้าเป็นวันเจ้ากูนี่ขอเปล่าจูรีเนี่ยวันเจ้าก็ใส่ใจมาเสียงกูปล่อยใจดีโลเน่ใส่ใจมาเสียงมาสนิทใจสิกูตามมุขแค่อยู่ปีน่ะตัวใจมาเองก้าวลาตัวมุ่ยเสียวเลยเปล่าตัวนี้ตัวก้าวส่งพวกกันเนี่ยสู้ๆเจเนทีเช้า
ကိုအကောင်းဆုံးပြန်ပြီးတော့ကြိုးစားခဲ့တယ်။သူ့အဘွားကိုအကောင်းဆုံးပြန်ပြီးတော့ကြိုးစားခဲ့တယ်။သူ့စီကနေအချိန်တော်ကြာပြောက်ွယ်သွားတယ်။သူ့ဖြစ်ချင်တဲ့ဆန္ဒတွေကိုလည်းကောင်းတဲ့ပုံနိုင်မှုတွေအားထုတ်ခဲ့တယ်။တတိယကတော့သူ့မိဘတွေကလိုလောက်ခွင့်မပေးတော့ဘူး။အပေါင်းသင်းအားစားတေချာကူးစားပြီးတော့ပေါင်းစင်ခဲ့တယ်။ဒီလိုနဲ့သူကနောက်သားတွေနဲ့တူကြိုးစားခဲ့ရ။ဆယ်တန်းဆောင်မ
နယ်စံနာတွေအကောင့်ထဲပေါ်လာပါတယ်။ဒါကြောင့်ဘဝစီဆိုတာဟာအရန်ကိုပြည့်ရဲမာယာများတယ်။ဖြစ်ချင်တာတွေဖြစ်အောင်ကြိုးစားနေချင်းဖြစ်ချင်တာတွေမဖြစ်အောင်လို့ဖြတ်လို့ဖြစ်စေလုပ်မဲ့အရာတွေကအလိမ်ငိုင်းဆောင်ပြီးတော့ထိုးနေဖို့အသင့်ရှင်းနေကြပါတယ်။ဒါမဲ့ဘလို့ပြဿနာတွေဘလို့အခက်အခဲတွေပဲရှိပါစေမိမိတို့ရဲ့ဖြစ်ချင်တဲ့စံနာလေးတော့လုံးဝမပြောင်ပြန်အောင်ထိန်းသိမ်းပြီးတော့အခက်အခဲပြဿနာတွေကိုကြော့ပြတ်ရပါမယ်။ဒါမှသာမိမိတို့ကလူဘဝမှာအတိတ်ပဲရှိရလူတစ်ယောက်ဖြစ်လောကရန်ကိုအန်တူရဲ့ဆိုင်နိုင်မှာဖြစ်ပါတယ်။ဘဝတစ်ခုကိုတယုတ်ဖို့ကြိတ်မယ်ဆိုရင်အနိုင်မြင့်အတက်ကြောင့်စင်ရဲချမ်းသာတွေနဲ့ရောထွေးနေရတွေ့ရလိမ့်မယ်။အတိတ်ကိုခါကြပါဒီနေ့ပြစ္ဆုတ်ပံဟာမနေ့ပြန်မှအတိတ်ဖြစ်သွားပြီးတော့အနာဂတ်ကလည်းပြစ္ဆုတ်ပံပြန်ဖြစ်သွားတယ်။ဘဝဆိုတာအတိတ်အနာဂတ်ပြစ္ဆုတ်ပံဆိုတဲ့ကာလသုံးပါးနဲ့ရှင်သန်နေကြတာပါ။လူတယောက်ဟာအတိတ်ကနေပြစ္ဆုတ်ပံကိုလာတယ်ပြီးတော့အနာဂတ်ကိုဆက်သွားတယ်ပြီးတော့သိဆုံးချက်မှဆုံးသက်တယ်ဒါဟာဘယ်တော့မှမမှားခဲ့တဲ့ဤရမှာသဘောတရားတွေပဲဒါကြောင့်မိမိတို့ဘဝတွေကအတိတ်တစ်ခုထဲမှာပဲမရှင်သန်ပါနဲ့
အတိတ်တစ်ခုတော့မှာပဲမိမိတို့ရဲ့ဘဝတွေကိုမမြုံနိုင်ပါနဲ့အတိတ်ဆိုတာပြီးဆုံးသွားတဲ့အရာတစ်ခုဖြစ်တာကြောင့်အနာဂတ်မှာလာပါဖို့အတွက်ပြစ်စုံပင်မှာရှင်သန်နိုင်အောင်ကြိုးစားရမယ်ဖြစ်နိုင်ရင်အတိတ်မှာဖြစ်ခဲ့တဲ့အကြောင်းအရာတွေကမှအောင်မြင်ခြင်းကြောင့်ရှိနေပျော်ရွှင်ခြင်းဝမ်းနည်းခြင်းတွေစိတ်ချမုန်းခြင်းတွေအဆင်မပြေခြင်းအဆင်ပြေခြင်းတွေစတဲ့မိမိတို့ဘဝမိမိတို
ောက်တဲ့နေရာမှာအမားတွေလည်းရှိတယ်လို့အမှန်တွေလည်းရှိရဲ့အောင်မြင်ချက်တွေရှိတယ်လို့ကြားဆုံးချက်တွေလည်းရှိပါတယ်ဘသူမှအမြဲတမ်းမမှတ်တယ်လို့ဘသူမှလည်းအမြဲတမ်းမမှားဘူးဘသူမှအမြဲတမ်းမအောင်မြင်တယ်လို့ဘသူမှအမြဲတမ်းမကြားဆုံးဘူးဘာဖြစ်လို့လဲဆိုတော့ဘဝဆိုတာအမြဲပြောင်းတကြောင်လို့တသမတ်ထဲသွားလို့ရတဲ့ခရီးလမ်းတစ်ခုမဟုတ်လို့ပဲဒါကြောင့်ဘဝမှန်ရဲ့အနိုင်မြတ်တဲ့ကြားဆိုတာစိတ်သက်မြဲပါပဲတချို့ကဘဝတစ်ခုကိုဖြတ်တန်းနေတဲ့နေရာမှာအကျိတ်ကအောင်မြင်မှုတွေကိုတန်တာရင်ပြစ်ဆုံးပံဘဝကြီးကိုကျေနပ်နေကြတယ်။ရောင်ရယ်တင်းနှိမ်နေကြတယ်။ငါတို့လုပ်ခဲ့ပြီးပြီငါတို့ကြိုးစားခဲ့ပြီးပြီငါတို့အောင်မြင်ခဲ့ပြီးပြီဆိုတဲ့ခံယူချက်တွေနဲ့ပြစ်ဆုံးပံဘဝကြီးမှာအနာကပ်ကိုမေ့လျော့ပြီးကြည်ကြည်နက်နက်ကြီးနေထိုင်ကြပါတယ်။တချို့ကြတော့တခဏအောင်မြင်မှုတွေကိုထာဝရအောင်မြင်မှုလို့ထင်ပြီးတော့ရှိတဲ့စီစဉ်ချမ်းသာလေးပေါ်မှာတာယာနေတတ်ပါတယ်။တချို့ကြတော့ငါဘယ်တော့ကဘလို့အောင်မြင်ခဲ့တာငါဘယ်တော့ကဘလို့နေခဲ့တာငါဘယ်တော့ကဘလို့သွားခဲ့တာငါဘယ်တော့ကဘလို့စားခဲ့တာဆိုတဲ့အတိတ်ကခံစားဆန်စားရတာတွေကိုပြစ်ဆုံးပန်စီတည်ဆောင်ပြီးတော့ပြန်ပြရတဲ့အရာပေါ်မှာဆွဲလန်းနေကြတယ်။တကယ်တော့အတိတ်ဆိုတာပြီးဆုံးသွားတဲ့အရာတစ်ခုဖြစ်မယ်။ကျင်းသိနားလည်းထားရပါမယ်။ရုံရုံကြည်ကြည်နဲ့လက်ခံထားရမယ်။မိမိတို့ဟာပြီးဆုံးသွားတဲ့အတိတ်စီဟာပြန်ရနိုင်တော့ဆိုလို့သင်ခန်းစာတွေပဲရှိရဲ့ဒါကြောင့်အတိတ်မှာဖြစ်ခဲ့တဲ့ပူဆွေးဝမ်းတဲ့ခြင်းတွေစုံရှုံးပျက်စီးခြင်းတွေစတဲ့စိတ်ပျက်စရာအကြောင်းအရာမျိုးစုံရှိခဲ့ရတဲ့ပစ္စုပန်စီကိုအတင်မလာပဲအတိတ်မှာပဲခါချခဲ့ရမယ်။ဒါမှသာပစ္စုပန်ကာလမှာစိတ်တည်လူတဲ့နဲ့ကြုံစားနိုင်မှာဖြစ်ပါရင်ငါဟာအတိတ်မှာတုန်းကအစမပြေခြင်းများစွာရှိခဲ့တယ်။ဒါကြောင့်ပစ္စုပန်ဘဝမှာအကောင်းဆုံးပြန်ကြိုးစားမယ်။ပြီးဆုံးသွားတဲ့အတိတ်တွေကိုငါပြန်ပြီးတော့မတန်းတာတော့ဘူးငါမားခဲ့တဲ့အမားတွေတဲကနေသင်္ကန်းစာယူပြီးတော့အနာဂတ်မှာလာပါဖို့အောင်မြင်မှုတွေပြည့်စုံပံမှာစူးစမ်းမယ်ရုံးကံမယ်အတရေချင်းတော်ချင်းတွေကိုငါမခံဘူးထတ်တူညီတဲ့အမားမျိုးမဖြစ်အောင်ငါနေထိုင်မယ်ပြုပြင်မယ်စတဲ့စိတ်ဓာတ်မျိုးနဲ့ဘဝကိုတည်ဆောက်ရမယ်မိမိတို့စိတ်ဓာတ်တွေကိုကြံ့ခိုင်အောင်လေ့ကျင့်ပြောထောင်ရမယ်ရုပ်ပိုင်းဆိုင်ရာကြံ့ခိုင်မှုစိတ်ပိုင်းဆိုင်ရာကြံ့ခိုင်မှုတွေကိုအကောင်းမွန်ဆုံးဖြစ်အောင်တည်ဆောက်ရပါမယ်ပြီးဆုံးသွားတဲ့အတိတ်တွေကိုလုံးဝဖက်တွယ်မထားပါနဲ့လွတ်ချလိုက်ပါအဲ့လိုလွတ်ချလိုက်မှသာမိမိတို့ရဲ့ပြစ်ဆုံးပန်းတဲ့အနာဂတ်ဟာထိုးတောက်လာပြီးတော့အောင်မြင်ကြောက်ကြတဲ့လူတစ်ယောက်ဖြစ်လာမှာပါဒါကြောင့်အတိတ်ကဖြစ်ဖြစ်သမျှကိုသင်ခန်းစာယူပါဒါမဲ့ပြစ်ဆုံးပန်းကိုတော့အတိတ်ကကြမ်းရာတွေကိုလုံးဝသိမလာပါနဲ့အတိတ်ဟာအတိတ်တိုင်းပဲရှိပါစေဒါမှသာမိမိတို့ဘဝတွေကလေးဟုံကိုပြန်ဝဲနိုင်တဲ့သိငဲ့တကောင်လို့စီနောင်မှုကင်းမဲ့စွာနဲ့လွတ်လပ်စွာပြန်တန်းခွင့်ရရှိမှာပဲဖြစ်ပါတယ်အစမပြေခြင်းနဲ့ချဲ့တာထားတဲ့ဘဝတစ်ခုမှာစိတ်တက်ကြခြင်းတွေရှိရဲ။ဆောင်းလို့ရင်လုပ်ငန်းလုပ်လို့ကြီးပွားချမ်းသာတာတွေ့ရင်သူအားချက်ခြင်းပဲဆောင်းလို့ရင်ကန်ထရိုက်လုံးချင်မြန်နေ။ကုန်ကြပစ္စည်းအထက်လိတ်တွေရောင်းလို့ကြီးပွားချမ်းသာတာတွေ့ရင်လည်းသူအားစိတ်ပြောင်းသွားပြီးတော့လုံးချင်လာတယ်။စံတပန်းလုပ်ငန်း၊ကားလုပ်ငန်းတွေကလည်းသူလုံးချင်တဲ့လုပ်ငန်းတွေမှာပါနေတယ်။ဒါမဲ့အဲ့ဒီလုပ်တွေကိုသူကျန်းကျင်လားဆိုတော့မကျန်းကျင်ဘူး။နားလည်လားဆိုတော့လည်းဘာမှနားမလည်ဘူး။သူများအောင်မြင်လို့သူအားအောင်မြင်ချင်တာသူများကြေးဝါချမ်းသာလို့သူကကြေးဝါချမ်းသာကြတာခံယူချက်တွေစီမံကိန်းတွေဆိုတာသူ့မှာမရှိဘူးဒါကြောင့်လေသူ့ဘဝမှာဘာတစ်ခုမှမမေ့ရရစပြီးတော့မလုပ်ဘဲစိတ်ကူးရင်ချက်တွေအထင်ကြီးအားကျခြင်းနေတဲ့ပဲအချိန်ကုန်ခဲ့တယ်တကယ်တော့အောင်မြင်သူတွေရဲ့ဘဝဟာဘဝရဲ့အစကတော့ဘလောက်ခက်ခဲသလဲဆိုတာသူ့မသိဘူးအောင်မြင်မှုရဖို့အတွက်ဘလောက်ကြိုးစားခဲ့ရတယ်ဆိုတာသူနားမလည်ဘူးသူသိတာကသူတို့အောင်မြင်နေကြတယ်ငါလည်းသူတို့လုပ်တဲ့အလုပ်တွေကိုလိုက်လုပ်ပြီးတော့အောင်မြင်ချက်နေဒါပဲသူတည်တယ်ဒါကြောင့်လေနောက်ဆုံးကြတော့သူဟာလုံးချင်တာတွေများပြီးတော့ဘာတစ်ခုမှမလုပ်နိုင်ခဲ့ဘူးနောက်တစ်ယောက်ကတော့သူထင်းနေနေစင်မြင်နေသူဟာသူများလုပ်တဲ့လုပ်တွေဆိုမလုပ်ချင်ဘူးနီးလန်းသင့်ရှာချင်တယ်စုံအုပ်တီထွင်လုပ်ငန်းတွေကိုလုပ်ချင်တယ်အမြင်တဲ့သူတွေကိုကြည့်ပြီးတော့အားကျစိတ်ကလွဲပြီးတော့သူတို့လုပ်တဲ့လုပ်တွေကိုလိုက်လုပ်မယ်ဆိုတဲ့စိတ်မျိုးမရှိဘူးသူဟာအခြားနီးလန်းနဲ့သူတို့လိုအမြင်မှုတွေကိုရယူချင်တာဒါကြောင့်သူဟာစဉ်းစားတယ်တွေးတောတယ်ပါလို့ရင်ကောင်းမလဲဆိုပြီးတော့သူ့ကိုယ်သူအကြိမ်ကြိမ်မေးတယ်။သူ့လုံနိုင်တာတွေကိုစဉ်းစားတယ်။သူမသိတာမတတ်တာတွေကိုလည်းသင်ယူဖို့ဝန်မလေးခဲ့ဘူး။ဒါမဲ့သူ့မှာအဓိကအာဏာချက်တစ်ခုရှိရဲ။အဲ့ဒီအာဏာချက်ကတော့သူကအလုပ်တစ်ခုလုပ်ဖို့စဉ်းစားလိုက်တိုင်းစလုပ်ဖို့ကြောက်နေခဲ့တယ်။ဥပမာအစားအသောက်တစ်မျိုးမျိုးကိုတီထွင်စမ်းသစ်ပြီးတော့ရောင်းမယ်ဆိုရတာသူကအရင်ဆုံးတွေးလိုက်တာကဒီလိုအစားအစာမျိုးလူကြိုက်ပါမလား။
ငါလောက်ရောက်လာရင်ဝယ်သူရှိပါမလားဆိုရင်အစိုးမြစိတ်ကအရင်ဆုံးဝင်လာတယ်။ဒါကြောင့်လေသူကပညာရည်အများကြီးတက်မြောက်ခဲ့တယ်။လုပ်ငန်းရည်အများကြီးကျွမ်းကျင်မိမဲ့စားလို့ဖို့ကြောက်တဲ့စိတ်ကြောင့်ဘာတစ်ခုမှမလုပ်ဖြစ်ခဲ့ကြဘူး။နောက်တစ်ယောက်ကတော့ရှင်နေ။သူကပထမလူလိုလေပတ်သက်မရှိဘူး။ဒုတိယလူလိုလေပညာရည်အများကြီးမတက်ဘူး။ဒါမဲ့သူဟာတုံးတိုက်တိုက်ကြားကြားကြိုင်လူမျိုး။ဘယ်လ
ကိုလုပ်နေရပဲဒါမဲ့ဘာတစ်ခုမှအေးအေးရရအောင်မြင်မှုမရှိဘူးမင်းအလုံးလောက်တာစိတ်မပြည့်သေးဘူးလားတဲ့အဲ့ဒီခါမှ तू ကဟာလူဆိုတာအလုံးလောက်ရမှာပေါ့ကွာအလုံးဆိုတာလူနဲ့တဲ့တဲ့လူမျိုးပဲဒါကြောင့်အောင်မြင်တာမောင်မြင်တာထက်အလုံးတစ်ခုခုလုပ်နေရမှာငါကျေနပ်တာနောက်ဆုံးကွာမအောင်မြင်တော့လဲငါ့အတွက်သင်ငန်းစာတွေအများကြီးရတာပေါ့ဆိုပြီးတော့ပြန်ပြောတတ်ပါတယ်တခါတော့ဘယ်လို့မဆိုစလုပ်ဖို့ဝမ်းမလေးတတ်တဲ့သူဟာမျိုးစုံကနေရကြက်ကြဲကိုငါပြီးတော့မုံကြီးငါဆိုင်ဖွင့်နေပထမတော့သူရဲ့လောက်ရက်ကိုတငယ်ချင်းတွေအားတားကြတယ်လူစီကားရမျိုးတွေကမုံကြီးငါဆိုင်တွေတောင်ရမကောင်းလို့အချို့ဆိုဆိုင်တွေတောင်ပိတ်လိုက်ကြတာလူသူရောက်ပေါက်နေတဲ့မြို့ပြင်မှာမုံကြီးငါဆိုင်သွားဖွင့်မယ်ဆိုတော့ယူနေသလားဆိုပြီးတော့ပြောတဲ့သူကပြောဒီကောင်လှုပ်တယ်လှုပ်တာများလို့ခြောက်သွားပြီးတော့စက်မပြေတော့ဘူးလို့ပြောတဲ့သူကပြောနေဝေဖန်ပြက်တယ်ကြတယ်ဒါမဲ့သူကဘသူဘာပြောပြောကယူမဆိုင်ပဲသူလှုပ်ချင်တာကိုလှုပ်ခဲ့ပါတယ်ပထမသူကပတ်ဝန်းကျင်ကိုတန်ရှင်းတက်ရအောင်မြက်တွေအမိုက်တွေကိုအလုံးသမားတွေငါပြီးတော့ရှင်းနေပြီးတော့ဆိုင်ကိုလေလုံးမိုးလုံးနဲ့ကြက်ကြက်ဝုန်းဝုန်းဆောက်တယ်အမိုးကိုဓနီးနဲ့မိုးပြီးဇပွဲထိုင်ကုန်ကိုဝါးရည်နဲ့ပြုလုပ်လိုက်တယ်ပြီးတော့မုံရင်းကားရေကိုသူများနဲ့မတူအောင်ချက်ပါတယ်အဲ့လိုချက်တဲ့အခါမှလည်းကိုယ့်ရဲ့နီးစနစ်တဲ့လေးတွေပါနိုင်သမျှပါအောင်သူစူးစမ်းတယ်သူဟာသူများမုံရင်ကဆိုင်ဖွဲ့လို့အောင်မြင်ကြည့်ပွားတာကိုအားကြပြီးလိုင်ရောက်လာလည်းမဟုတ်ဘူးဒီနေရာမှာဒီလိုမုံရင်ကဆိုင်ဖွဲ့ရဲ့ရောက်ရမလားဆိုတဲ့အတွေ့တွေလည်းသူ့မှာမရှိဘူးသူဟာသူ့စိတ်ထဲမှာရှိတဲ့အတိုင်းသူ့လုံးချက်နဲ့စိတ်ရှိတဲ့အတိုင်းသူ့လုံးတာဖြစ်တယ်အချိန်မဆွဲဘူးမစင်စားဘူးမတွေ့ဝဲဘူးမအောင်မြင်ရဲ့ဘာဖြစ်လဲသူ့တွေတင်ငန်းစာတွေကြံနေအဲနောက်သူဟာမုံရင်ကဆိုင်စာဖွင့်တော့သူ့တငယ်ချင်းမိတ်ဆွေချို့အားလွှဲပြီးတော့သူ့ဆိုင်မှာစားမဲ့သူမရှိဘူးဒါမဲ့သူ့မုံရင်ကကိုတခါစားဖို့တဲ့လူတွေဟာနောက်တစ်ခါမုံကစားချင်ရဲ့သူ့မုံကဆိုင်ကိုတရိရတဲ့ထိသူ့လက်ရကစောင်းလို့ကောင်းခဲ့တယ်။သူဟာစိတ်ရှည်တယ်၊ဇွဲရှည်ရအောင်မြင်တယ်ဆိုတော့လွယ်လွယ်မရမှန်းသူတည့်ရဲ့တွေ့သူဟာစူးစားတယ်။ဒီလိုနဲ့သူဟာစိတ်ရှည်ရှည်နဲ့ရောင်းလာလိုက်တာတစားတစားနဲ့သူ့ဆိုင်လေးကလူသိများလာပြီးတော့တနည်းလောက်ကြာတဲ့အခါမှာတော့အောင်မြင်တဲ့မုံကဆိုင်လေးဖြစ်ရပ်တည်နိုင်ခဲ့တယ်။အခုဆိုရင်သူ့ဆိုင်ရှိမှကားကြီးကောင်းခဲ့တယ်။ဆိုင်ကယ်တွေစက်ဘီးနေနဲ့ပြည့်နေပြီးတော့ဆိုင်ထဲမှာလည်းစားသုံးသူတွေနဲ့စိတ်ကားနေပါတယ်။သူဆိုင်ကိုသူမျိုးကလူရီတာမကအခြားမျိုးကမုံကားကြိုက်တဲ့စားသုံးနေတွေပါလာပြီးတော့စားတောက်ကြပါတယ်။ဟိုင်ဝေးသွားတဲ့ကားတွေဖျားဖို့ရနေဆိုရင်လည်းသူဆိုင်မှာခီးတထောင်နားပြီးတော့မုံကားစားကြတယ်။အလူမေကလာလာလောက်တဲ့သူတွေလည်းသူဆိုင်ကနေအော်ရာမှာပြီးတော့ကြွေးကြတယ်။တခါတော့သူတငယ်ချက်တယောက်ကပြောတယ်။ဒီကောင်ကန်ကောင်းပြီးတော့ကြက်ကဲဆန်အိုးတိုးသွားတာပါတယ်။တကယ်တော့အောင်မြင်မှုမှာမတော်တဆဆိုတာမရှိဘူးလို့သိပ္ပံမြင်ညာရှိတယောက်ကပြောမူပါတယ်။ဘာပဲလို့လို့စလုပ်ဖို့မကြောက်တဲ့သူဟာကြာရှုံးမှုတွေနဲ့ဘလောက်ရင်ဆိုင်ကြုံတွေ့ရပါစေတချိန်မှာအောင်မြင်မှုဆိုတဲ့အသေးပွင့်ကိုခံစားတတ်ပါတယ်ဘာဖြစ်လို့လဲဆိုတော့အောင်မြင်မှုဆိုတာကြိုးစားတဲ့သူတွေနဲ့သာထိုက်တန်တဲ့အရာမဟုတ်လို့ပါဘလောက်ပဲပတ်စံရှိရှိဘလောက်ပဲပညာရှိရှိဘလောက်ပဲအခွင့်အရေးကောင်းနေနေပဲကြုံကြုံစလုပ်ဖို့မဝင်မရဖြစ်နေတဲ့သူစလုပ်ရမှာကိုကြောက်တဲ့သူဟာဘယ်တော့မှမအောင်မြင်တတ်ပါဘူးဒါကြောင့်ဘဝမှာအဆဟာအရေးကြီးပါတယ်အရေးပါပါတယ်ဒါကြောင့်စလုပ်ဖို့မကြောက်ပါနဲ့အစတိုင်းအောင်ခက်ခဲတယ်ဆိုပေမဲ့အောင်မြင်မှုလေးကားတက်ကောတက်တဲ့နေရာမှာအစပထမခြေလှမ်းဟာအဓိကဖြစ်နေရကြောင့်အစကိုစရဲတဲ့တက်တဲ့ကိုမွေးမြူရပါတယ်။ဒါကြောင့်စတင်လိုက်ပါမကြောက်ပါနဲ့အောင်မြင်မှုဟာချိန်တန်ရင်ရောက်လာပါလိမ့်မယ်။ကဘာပေါ်မှာစရဲတူသူနဲ့မစရဲတဲ့သူနှိုင်းချလာရင်စရဲတဲ့သူဟာကိုယ်ပိုင်လုပ်ငန်းတွေနဲ့အောင်မြင်မှုအသေးပွင့်ကိုခန့်စားရပြီးတော့မစရဲတဲ့သူဟာသူတပားအောင်မြင်မှုကိုအထောက်ပံ့ပေးရတဲ့ဝင်းနဲ့အလုတမလကစားဘဝနဲ့ပဲဘဝနီကုံချုပ်တက်ပါတယ်။ဒါကြောင့်ဘာလို့လို့စလုံရဲဖို့လိုအပ်ပါတယ်။ကိုဒုက္ခရောက်ချိန်မှာဘသူကူညီကောင်မမျော်လင့်ပါနဲ့အချို့လူတွေကဒုက္ခရောက်တာမြင်ရင်မကူညီတဲ့ပြင်ဝါကူထုတ်တတ်ကြပါတယ်။ယုံကြည်တာကိုလုပ်ပါလူတိုင်းဟာကိုယ့်ဘဝနဲ့ကိုယ်ရှင်းတန်နေကြရမလို့ယုံကြည်ရောက်ကိုလှုပ်ခွင့်ရှိပါတယ်။ယုံကြည်ပါကိုယ့်ကိုယ်ကိုယုံကြည်ပါ။ယုံကြည်တဲ့လမ်းကိုကိုလျှောက်ပါကိုယုံကြည်ရကိုကိုလုပ်ပါအမှန်တော့အောင်မြင်မှုရပါတယ်မှားရင်တော့သင်ငန်းစာရပါတယ်ဒါကြောင့်ယုံကြည်တာကိုလုပ်ဖို့ယုံကြည်တဲ့လမ်းကိုရှာဖို့မဝင်မရဲမဖြစ်ပါနဲ့တကယ်တော့ဘဝဆိုတာပြောကြတဲ့ပင်လယ်တစ်ခုပါပဲ
မမြင်ရတဲ့နန်းဆိုင်မှုတွေမမြင်ရတဲ့ခက်ခဲတွေမမြင်ရတဲ့ဘေးအနေဟာအချိန်မီးနေရာမီးကြောင့်တွေ့လာနိုင်ပါတယ်ကြောင့်တွေ့နေရပါတယ်ဒါကြောင့်ဘဝကိုပေါ့ပေါ့လေးရှောက်ပြီးတော့မတွေ့ပါနဲ့ဘဝကိုပေါ့ပေါ့လေးမဖြတ်တမ်းပါနဲ့ကိုမယုံကြည်တဲ့လှုပ်တွေလှုပ်ရှင်ဘဝကိုအချိန်ကုန်မခံပါနဲ့ယုံကြည်မှုမရှိတဲ့ရှားတိုင်းဟာအောင်မြင်မှုဆိုတာမရတတ်ပါဘူးဖျားလောင်အောင်စနေက
Simu Shilova. Payenoha, now you type with my Yadurigo, Pam Yabio, Taikata, Tune to Tatari Poma, Yonzimu Shilova. Taza, Mimiko, Yonzimu Shiraturia, Mimiro te Iazine, Sanduri, Kakerigo, Yasan Jebari. Pile the Moriazia, Zezimo, Namago Yebusura, Turuama, Mishibau. Tuaro te Usa, my being Pietamo, Nadiauti, Sitamato Yebusura, Mishibau. Yadu te Iam Yari, Nata Ia Gatnere. Nayo nai mam la sure a dream yo lem shi babu. Turu yene ma shi at yonzi mua, turu go zang se de. Game me se pari. Taza babe lolo yonzi rago lopa. Yonzi se ne lopa. Yonzi muya nama lo yere tati sua shi la bari. Ailo tati shi la bi so yeno ke kem and the miyako. Tiazo yen la ro mama. Taza logan ego. Dumata po so yonzi rao lopo luen pari. Loba mati bane. Pivina meme shao yele. Benan shao bari. Total loose in Shiva. Boago, Yautenia Gani, now the seo depo, loa mazabani. Ludiaha, Boakio, Saute Kama, Saltenia Bave, Zatabio, Tataya, Tata Zani, Atali, Sani, Miss, so you know, Tute Musura, Beroma, Shilama, Mahopau. Tata, Boama, Tute Tay. Total loose, Shiabame, Tote Simet Shario, the same be the same, Loyabame. The two are Boago, Zatani. Nai Pietalolo, the poor Tavare, Mimido Yasin, Niamave, Jetani Tari. Since a pure Matsuzami, you get Tarabu, Drujanema, type with Jesse, Nebani Tari. The two Taroli, Boao, do dead Jesse, Nation, then Tabio, do dead out Tosa Tavare, do dead see me a Quinlan County go shout and Tavare. That's only, Drua, a tank on Lataku, Yalte Camaro, a tank out Kuti, do dead La Tavare. Sanke Gary, Tabio, Kemisanti, a tank on Lataku, Pipari. A singer, sorry, master, yet to your mass, I get to see Satna see Savage, she dear, tame, she dear. Lunga Lidia, do you sank a holly to see you, where be your Gary Surrey? Anything, to me, ma, Gary Surra, to a better mouth of Pierre Melo, Tamari. Papillulis, or do sank a webby at a day, to room you, ma, sank a Gary Surra, machine de babu. Luria, Tosia, Lazia, she, sank out to Ladi, see be your Dona Tari. Elone, do our sank a webby at a maro, and even with ya, Luri yeti lo tosia she, do our like booby. Be your king, go away, you tibi, see bong I at town jury. The lune do our now by maro, carry bones and munet, pet and coco, penny up pipi, yeti, yeti, the lo like booby. That's our sank in a tosia large and doria, doing go lap your tosin and yaw, like book cayenne, do our sank a gary cerebuago, young memory, young shigare. Bido, elobe, sank a gary sir at loha, do dray, a jolly wing with gangere. Danilo Zare Camaro, Dulobe, sank a gary sir at Duria Polari. Tame Ezema, do a sequatea, powdery, muria, powdery, tamaga, dobega, powdery, ba, yashini, kebabi. Taza donne mu, mune sequa, lontoni, a suekeare. The cardinally suekon and niri, doga powdery, see a niri, so ye, Nelson and I, lama, ingo piaudi. Bido Meneso, Conanai, Lautabi, or Tohu Tabi, Doaki, the Rigo Tinga, Yugo, Piala Jari. Elo, Pupima, Yakuetia Pauteri, Tonsen, and Yarigo, Lipo Yari. Elo Nedua, Zuza Lata, let him up, Pesantoroli, Sumilari. Do I emelte, you at Jima to Bibi, do a Meligo, Shenta Motre, Lubo out the Sinti, Tekebari. Do I personally to draw Sumida Camaro, say Tire to Sima, Atoye Puan Santa Lite. လူစနေချိန်မှာပြယူမဲစုပြီးရောလဲပြောထားတယ်ပြီးတော့အတိုးရေပွားချထားတဲ့ပတ်စံကိုမိမိပြပြထားပြီးကယ်ရီဆွဲတဲ့လုပ်ကိုဖိဖိစီစီဆက်လုပ်တယ်လူနဲ့တူအားကယ်ရီဆွဲရင်တော့ပဲမှရှိရဲ့ကုန်းဆောင်ဆိုင်နေရဲ့ဈေးမှာတောင်ကိုမြို့ကနေဝယ်ပေးရတဲ့စင်ကိုရှောင်းလာခဲ့တယ်အရင်ကကုန်းဆောင်ဆိုင်ပန်းရှင်တွေကသူတို့ဆိုင်ကလိုအပ်တဲ့ပစ္စည်းတွေဆိုသူတို့ကိုယ်တိုင်ကိုနောင်နဲ့မြို့ကိ
ပြစီပလောက်များများလို့သွားတာမိသွားတာမရှိအောင်တေချာကြိုးစိုက်ခဲ့ပါတယ်ဒါကြောင့်လေကုန်စုံဆိုင်နေရဲ့အယုံကြည်မှုကိုရရှိတယ်
ဒီလိုနဲ့အချိန်ကာလတစ်ခုကြာတဲ့အခါမှာတော့စံကယ်တွေဟာပေါ်ပေါ်လာရင်စပားစီပဲစီတွေကောင်းလာတယ်လို့တင်းတဲ့နေကလည်းထွက်တိုးလာတာကြောင့်တော်ရီမှာကိုပိုင်စံကယ်တွေဝယ်လာနိုင်နေမြို့တွေမှာလည်းစံကယ်စီးနိုင်တဲ့သူစံကယ်ကလေးဆွဲတဲ့လူတွေနဲ့ပြင်းနေလာတယ်ကိုတောင်စီတာဟာတဖြည်းဖြည်းမိမ့်လာတယ်ဒါကြောင့်သူကစံကယ်ကလေးဆွဲရကိုရှာနာပြီးကုန်းဆောင်ဆိုင်ဖွင့်ဖို့စဉ်းစားလိုက်
င်းပွားချတာတဲ့ပတ်စံကိုပြန်ထုတ်ပြီးစုထားတဲ့ပတ်စံနဲ့ပေါင်းကဆိုင်ကန်တခန်းကိုငါပြီးကုံစုံဆိုင်လေးဖွင့်ခဲ့တယ်။သူ့ကုံစုံဆိုင်လေးဟာဖွင့်ကစားမှအရောင်းဝယ်တော်တော်လေးပါခဲ့ပေမဲ့ရက်ွက်တွေကလူတချို့သာလာဝယ်ကြတာကြောင့်ဈေးဦးပေါင်းရုံတော်တာပဲရောင်းခဲ့ရတယ်။ဒါမဲ့သူ့ဆိုင်လေးကလေးချိန်ခွဲမှန်ကန်ခြင်းဈေးနှုန်းမှန်ကန်ခြင်းကုန်ပစ္စည်းစုံချက်တို့ကြောင့်တပြေပြေဝယ်သူတွေများလာတယ်။နောက်ပိုင်းမှာတောကကုံစုံဆိုင်သမားတွေကလည်းသူ့ဆိုင်ပြောင်းပြီးဝင်လာတယ်။ဒါကြောင့်6လလတွင်မှာအရောင်းဝယ်တော်တော်ကောင်းလာတယ်။သူ့ဆိုင်ဟာဈေးနှုန်းမှန်လေးမှန်တင်မှာကဆက်ဆံရေးကလည်းအထူးကောင်းမွန်နေ။ဝယ်သူစိတ်ကြိုက်ဝယ်သူစိတ်ချမ်းသာအောင်ဦးစားပေးခဲ့တယ်။ဒီလိုနဲ့တနည်းလောက်ကြာတဲ့အချိန်မှာသူ့ဆိုင်ဟာသူတို့မျိုးလေးရဲ့အရောင်းရဆုံးဆိုင်ထဲမှာစိန်ဝင်ခဲ့တယ်။နောက်ပိုင်းမှာတော့သူဟာကိုပိုင်ဆိုင်ကန်သုံးကန်အတွက်ကိုဝယ်ယူပြီးတော့အကြောင်းဝယ်ပြုလုပ်ခဲ့ပါတယ်။သူဟာဘဝကိုဆိုင်ကယ်ကယ်ရီဘဝနဲ့စားခဲ့ပေမဲ့တိုးတက်လို့စိတ်နဲ့မပြင်းရည်ပဲစူးစားခဲ့တယ်။တစ်ဆင့်ပြီးတစ်ဆင့်တိုးတက်မှုလမ်းကြောင်းပေါ်ကိုရှောက်ခဲ့တယ်။တိုးတက်တဲ့တိုးတက်အောင်ဇွဲလုံးလဝရီယာစိုက်ထုတ်ခဲ့တယ်။နောက်ဆုံးမှာတော့သူ့ဆန္ဒနဲ့ထတ်တူကြတဲ့ရောင်းကောင်းတဲ့ကုန်ဆုံးသောပန်ရှင်တယောက်ဖြစ်ခဲ့ရပါတယ်။ဒါကြောင့်ဘဝလမ်းကိုရှောက်တဲ့အခါမှာရက်တဲ့နေုံနဲ့ဘဝကပြီးသွားမှာမဟုတ်တဲ့အတွက်တိုးတက်အောင်စူးစမ်းရပါမယ်။ဒါမှသာမိမိတို့ဖြစ်ချင်တဲ့ဆန္ဒတွေဟာမိမိတို့ဘဝတွေနဲ့ထပ်တူကျလာမှာပဲဖြစ်ပါတယ်။ဘဝဆိုတော့ကြိုက်ပွဲတစ်ခုလား။လာစမ်းမှာလောကဓာတ်ကိုရင်ဆိုင်ဖို့ငါမအင်အားတွေရှိတယ်။အပြုံးများကိုထုဆက်ခြင်းကြံခိုင်နေစိတ်တဲ့ရှိသူတိုင်းဟာအရှုံးကိုလက်မခံတတ်သလိုအရှုံးနဲ့ကြုံတွေ့ရရင်လည်းပြုံးမပြတတ်ကြပါဘူး။တနေ့တနေ့မိမိတို့ဘဝတွေမှာအကြောင်းမျိုးမျိုးနဲ့ပြုံးနေမိကြတယ်။ဒါမှမိမိတို့ပြုံးနေတာဘလို့ပြုံးမျိုးဖြစ်နေလဲ။ဘာကြောင့်ပြုံးနေကြလဲ။မိမိတို့ရဲ့ပြုံးတိုင်းဟာအမှန်တကယ်ရှင်နေရောက်ထွက်ပေါ်လာတဲ့ခံစားချက်စစ်မှန်နေဟုတ်ပါမလား။တခါတရံမှာမိမိတို့ဟာကိုယ်သဘောကျနေတဲ့အကြောင်းအရာလေးတွေကိုတွေ့လို့ရှိရမယ်ဖြစ်ဖြစ်ကိုယ်သဘောကျနေကြတဲ့အကြောင်းအရာလေးတွေကိုကြားသိလိုက်လို့ပဲဖြစ်ဖြစ်စိတ်လိုလည်းရနစ်နစ်ကာကာပြုံးမိသွားကြတယ်။ဒါမဲ့တခါတရံမှာတော့မိမိတို့ဘဝတွေမှာသဘောမကျစရာကိစ္စလေးတွေနေချိုင်မှုမရှိတဲ့အကြောင်းအရာလေးတွေနဲ့ကြုံတွေ့ရတဲ့အခါမှာမပြုံးချင်ပေမဲ့အခြေအနေကမချွေပြုံးလေးပြုံးလိုက်ရတာလေးတွေရှိခဲ့ကြပါတယ်။တစ်ထောင်နဲ့9000နဲ့တစ်ထောင်နဲ့အသေးရွယ်လေးတွေမပေါ်ခဲ့အချိန်ကာလတစ်ခုကပေါ့။အဲ့ဒီချိန်ဟာပတ်ဆက်အကျွေးဟာအရန်ရှားပါသလိုလျှက်စစ်မီတွေဟာလည်းအရန်ပြတ်နေတဲ့အချိန်ဖြစ်ပါတယ်။တစိမ့်မှာတော့လူတယောက်ဟာတထောင်နဲ့900တန်းနေပါရင်ပတ်စံ390ကိုဗန်မာလာပြီးတော့အပ်ပါရင်အဲ့ဒီချိန်မှာတိုက်တိုက်ဆိုင်ဆိုင်မိကလုံးဝမလာဘူးဒါကြောင့်ငွေလက်ခံနဲ့ကောင်တာမှာတာဝန်ရှိတဲ့ငွေကန်ကပတ်စံ390ကိုပြည့်မပြည့်အုပ်ရည်စစ်ပြီးတော့အကင်းမိမလာလို့လက်နဲ့ရေမှန်တော့စောင့်ကြည့်ပေးပါလို့ရင်းရင်ကျေးကျေးပြောလိုက်တယ်အဲ့ဒီခါမှာငွေလာသွင်းတဲ့အကင်းကြီးရဲ့မျက်နှာဟာအနှင်းငယ်ရှုံ့မိသွားပြီးတော့ဟာမင်းလက်နဲ့ရေမဲဆိုရင်အတားကြီးရမှာပေါ့ငါအဲ့လောက်တည်းမတက်ရက်ပြီးတော့မစောင့်နိုင်ဘူးအဲ့လိုပတ်ဆက်ရှိရဲ့လေတန်နဲ့ကက်မမပြန်ပြောလိုက်တယ်သူ့စကားကိုကြားရတဲ့အခါငွေကန်ကဟုတ်ကဲ့အကင်ကြာရင်မစောင့်နိုင်ရင်မီးလာတဲ့အခါမှငွေလာသွင်းမှလာဒါဆိုငွေရေးဆက်နဲ့ရေးရတာမျက်နှာပေါ်လို့အကျိုးချောင်းရှင်းပြတယ်အစ်ကကိုကြားတော့ငွေလာသွင်းသူကမင်းကငါ့ကိုအမိန့်ပေးရအောင်မင်းကဘာကောင်လဲငါဘာသာဘယ်ချိန်သွေးသွင်းမင်းချောင်းပါလားမရဘူးမင်းတို့ရုံမှာမီးဆက်ရှိရမလားမီးဆက်မောင်းပြီးတော့ငွေရေးဆက်နဲ့ရှင်းအဲ့လိုဆိုပြီးတော့ဒေါနဲ့မောင်နဲ့ပြောလိုက်ပါတယ်။အဲ့လိုနဲ့ငွေလာသွင်းတဲ့လူရဲ့ဒေါသတန်ကြောင့်အချောင်းကောင်တာမှာထိုင်နေတဲ့ငွေကိုင်းတွေအပါဝင်ပံဝင်တဲ့နေဟာပြဿနာဖြစ်နေတဲ့ကောင်တာကိုဝိုင်းကြည့်ကြပါတယ်။အဲ့ဒီအချိန်မှာပဲပြဿနာဖြစ်နေတဲ့ကောင်တာရဲ့ငွေကိုင်းကမီးဆက်မောင်းတာကျွန်တော်တို့သဘောနဲ့ကျွန်တော်တို့မောင်းလို့မရပါဘူးဗျာ။မန်နီချောင်ခွေးပြုတ်ချက်ရှိမှမီးဆက်မောင်းလို့ရတာပါလို့ရှင်းပြလိုက်တယ်။ငွေကိုင်းရဲ့စကားဆုံးမှာတော့ကောင်တာဘေးကိုရောက်ရှိလာတဲ့ငွေကိုင်းတစ်ကလည်းဟုတ်ပါတယ်ကျွန်တော်တို့ကမန်နေဂျာခွင့်ပြုချက်ရှိမှမီးဆက်မောင်းလို့ရတာပါကို့သဘောနဲ့ကိုလောက်ပိုင်ခွင့်မရှိပါဘူးဆိုပြီးတော့ဝင်ပြောလိုက်တယ်အဲ့ဒီခါကျမှချိန်နေရပိုဆိုးသွားတယ်ဥကျိုရှိသူကဥကျိုအားကိုတတ်ပါတယ်အဆွေရှိသူကအဆွေကိုအားကိုတတ်တယ်ပတ်ဆက်ရှိသူကငါပတ်ဆက်ရှိရပဲငါပြည့်ကျွန်တော်ကိုအလုပ်ပေးမယ်ဆိုတဲ့စိတ်နဲ့ပြောဆိုရှင်းတန်းနေပါတယ်ကို့လည်းငွေလာသွင်းတဲ့လူဟာအကျိုးသိအကြောင်းသိရှင်းပြတာကိုလက်မခံပဲသူ့ရဲ့ငွေတွေကိုကောင်တာပေါ်ကနေပြန်ဆွဲယူပြီးတော့ငါမင်းတို့ဆင်တဲ့စကားမပြောမန်နေဂျာနဲ့စကားပြောမယ်ဆိုပြီးတော့မန်နေဂျာအခန်းကို
端来把人，看那家伙没你家看那个人，白地蛋吃饱了人，一路白白地人，有狗这样要个没你家看那个里面端样人，他找白地蛋家伙有狗这样哈没你家看那个里面别会端把人。不要变成那边，说实话，我来看呢，我感谢那边，明年咱就可能也路标完了。我看呢，明年咱就可能也说，里面没高那个呢差别。端来把人，一路呢，明年咱看那个小的卡马罗，明年咱就啊，我来对那路呢，卡标那些都这样。各位，我来对呢，给咱们这样个不露声声那里路没来把人，明年咱就等下到那里把你。人家讲呢，你爱这么呢，就多偏些么？自家人家来找我们接受锻炼，这不他妈从前的闹生皮包子，闹这个特别好，真开眼。再用个啥子没？咋了？我讲下里面没搞那表来着，不要面那个表面。好个，闹这个第六没偏心也把五六个提别来着。俺那为了短途些麻烦，明年咋子也？什么偶尔那个表面难烫开眼的？第三个苦瓜肉，俺以前弄都表开眼了哈。阿妈这样对了，阿妈这样对了，苏拉哥罗，第一场难来给我，大妹都阿表给办的，哎，那我们呢？咋子阿干啥嘛？生产大多啊？为啥毛病？我也是呢，我也看给办的，慢慢也让我老对呢，干啥嘛？这样阿老比谁多来看嘛咯？我讲有这边阿表来办的，你看罗路人哈，买这样苏嘞，刚才阿妈先单咋话的？大妹路多多喵喵哈，买这样呢，别得那些，爷爷我头破么？表也咋话不？爷爷们老干也咋话不？阿那母里教育母里，所以天来母里那就都如果来买点我泡片走路的茶吧的，不用这么用的茶的，路多多喵喵哈，路台湾路半位怎么的耶？路人呢来了你腿母亲啊，你得不路人说没有当茶表买点我免贵便宜茶吧的，他看着明明路哈，不话的个现在那里呀吗？哎呀，上表里有上下呀吧没？买个那表里那打路老干嘛下的呀没？不如俺也没表妈呢，表哥原来把账表拿来是吧？对不？老爸的，账路表拿了，俺娘也路表拿了，外大路表拿了，外内路没钱表里表拿了，账户滴滴喳喳快账对不？路一半的，这个路大咪咪路啊，账路原来就对表表伢的说的，西边三亚大么讲，右边三亚的兄弟呢路条撇大把的，大账账这些是哪个人的？老话没表妈呢，啊表账太兄弟的撇过，那么看嘛呢？阿那亚路表呢？所以呢，他和麦干呢，老干你也冇得顾吧呗？老干嘛兄弟呢都没表，奶奶都啊表在俺们出三毛五，表哥表也冇没。王大路表呢？所以嘞，别得到也得顾吧呗？刘弟哈，咪咪路路真呢一下过，下来干嘛呗？撇撇，咪咪路对前面真呢一下过，对面来下来呗？撇撇，咪咪路咋真呢一下过，咋来下来看呗？撇撇。你那家呢？来来往往里呢，玩大人心里包拉娃的。阿里看嘛罗，比地撇的塞克里那都表面来咋的？表面太咋娃的，咋哈来买个那表妈呗？玩那些石路没去表里表内，所以咋哈买点阿的口罩么好包？刘爹哈玩那木匠，生的龙女变卖那个钱嘛？没去表里特别要表伢的，所以不必要随便搬来包的。刘来哈，过生天阿妈包的，下着过么老钱咋不？如果他们想到了开亚也当都罗马表现不出了龙王的事物他在外面下呢总该也当龙王的表妈呢但是表妹给出现崩破的地方嘛咪咪路也表妹啊这边是也表妹撇步路一把的咪咪路谁空阿里边没表妹撇步路一把的阿就表妹啊没来到了表妹下把的阿里表妹的照片咪咪路也谁过不必要被买暖暖谁开把的咪咪路没表现的路条我表妹啊然后路谁别想高那把的这个咪咪路啊咪咪路也是那么虚的谁想拿到表母的台下面咪咪路谁过咪咪路轮流快别压面那表姐也没表妈呢先我别打算表母的台嘛路来好不要去两个小兰那个表姐的妹子的是在家嘛的后面那个嘛表表表咋手那个嘛的没在家嘛的老个人也在开幕的表的也在母数了但嘛在开幕的没下吧不大家咪咪路不阿里嘛，阿像亚追表母们路呗，表弟那个呗，表母路一把嘞。大妈大咪咪路表弟啊，咪咪路哥，谁看阿里偏心妈妈？大家表妈，谁看阿哥偏心没表达偏巴子？老个人家对我想被大妈里面，这路妈妈后边阿像亚追表内先着，第二表哈想追表表的路偏你爸里面。
ပွားမှာလောကနဲ့နဲ့ကြုံတွေ့လာတိုင်းအပြုံးမပြက်ဖဲတမ္မာရိစိတ်တဲ့နဲ့အနိုင်တိုက်ဖို့ကြိုးစားပါရှင်ရဲ့ပြတ်သားဖို့လိုပါတယ်ရှင်ရဲ့ပြတ်သားမှုပဲရှိတဲ့စိတ်တဲ့ကြောင့်လူတော်တော်များများဟာအခွင့်အလမ်းကောင်းနေတဲ့ဝေးကွာသွားကြပါတယ်မိမိတို့ဟာမိမိတို့ရဲ့ဘဝမှာမိမိတို့လိုချင်တဲ့အရာတွေကိုရယူပိုင်ဆိုင်နိုင်မှုဆိုရင်ရှင်ရဲ့ပြတ်သားဖို့လိုအပ်ပါတယ်ရှင်ရဲ့ပ
Sao, Yau Pai San Jazare. Dame Luraiha, Turu Pitchen, the Lu Pimala Tau. Pazangle, Suro, Turu Ria, say Tema. Jaye Pietare, say Michiloave. Jaye Pietare, say Sura. Nardao Lome, Pia Lome. Maami Mate, Loma, Lemishabu. Naha Aminedu de Piame. Nalu Tanajari, Napai Sangu Jazime. Balu Akeke, Balu Dasi, Shivazi. Nga Matamu Yone, Topiame. Sare, say Muri Pipari. Hello, Mamma Hope, so ye say, Puban say dinner. Poor King Nago, shall let me so you know. Mimido Lutanajario, Pedo Kama, Pan Sanguin Shamam Hopal. Logati, Mart Kugulopo, Mawame ye Pianielu. So ye Puban Murishi at Lurisio, Ami Musu Yaha, Lula Kugu Yamala Tabau. Data, Mimido Warima, Ami Mu, Yashi Zebotre, Jaye Pietare say, Machima Pianlo at Bari. The Gallo Mimido Genema, Jaye Pietare say, Michigabu, so ye. She a moon you shame. She that a busu pure town yabame. Kaime only jayame. Tamada miro lojane, amyamu benaha, mimiro drap yalamava. The nick about my ma, ne metalone tisha to jacare. Sebi and a bully ya so in all. Tame seta poagani. Jaye pietare, say the data. Pietanaya sebi, pialavare. The galota, Napoleon da jaye pietare, say the michigabu so ye. Janega bama, too, but to ma tima hobu. But do money to tell eat up of your mamma hope out. And it's a noah, to lose the area, being then I am a miazi shigavari. Tame to loye pietare, lumio garo, to the outer shivari. Tata dua, daiti, don't I go, tain pan I get it. City, ye beba, tain damn yasago, and make pin I get it. A dead don't set don't eat shone, to ye pietare, say data, being de be ye, egoribe ye, piala kebari. Tata, am ye netto de up ye woo, so ye, na ye ye me pietare, say de shinny lo me shabu. Ari say de shinny ye le pecha be yabame. Elo pecha niya male, ma yu ye samu malu babu. Didin yen ye ne sanitata pecha yame. Ma ye ye ne say de niyama. Ye ye ne say deo de pibi sato yame. Ma piamata piene ye say de niyama, pietare say deo de pibi sato yame. De yero ye ye pietare, say she do raiha, mimi koko yo zimu shivare. Yoji Mushi do Raiha, Palo Keke, Blu Dasi Rishinivase, Jaye Pietasone, Piazo Yevari. Taza, Mimiroa, Logama, Shetani Tankala Palo, Mimiro Lutane Shago, Yayu Paisanemo, Jaye Pietare Sego, Malumati, Mimu Yabame. Tamada, Mimiroa, Amyne Lutiape, Jetty Nama Piabari. Go be the Lope, go be yard at Logazima, Yamia Amyte, Yamia Pisa Yabame. เลจ่าเยเปลี่ยนท่าบัวกูช่างไม่ไปบ้านเนี่ยอาจารย์เจนเลจ่าเยอาจารย์เจนเปลี่ยนท่าวะบัวสุราช่างไปบ่มวยพ่อหลานมาไม่เข้าไปปองกันเนี่ยสูบบีบอปิวตัวเรศเสียจะส่งเนี่ยล็อกกาจีมาเสียดีแค่บัวตาละเลจ่าตัวเรศเสียไหนมาเปลี่ยนท่าบ่ด้วยอาอินเนี่ยเกมเมกแค่บัวตาละเอาประตูยากุมาเลยเอาประตูว่าทุ่มมาเลยสุรเสียเนี่ยจะส่งที่ยากุมีอะไรแค่บัวตาละจามาตาคงได้กาชีลูกที่ยากี Mimiro Yatamago, Mimiro Gorai, Lala Baba Ye Tonaima Piabari. Daza, Dane Mang has he yalame quay dre, Nam ye piensin taris re. Linguin Sagari da, Leta Ibienta, Puago Shoma Bebe, Mimiro si yalame quay dre, piensin tae, Leta Ibienta nine, Ludia Pia, Susan Shavali me. Pray the miashi, pray the miaco nasin gayare. อาจารย์ยังเลิกก็รู้สายตุ้ดแต่เส้นเตี้ยโลกนั้นก็ดูท่าผู้สูงเลยสายเจ้าคงอาพิเศษไหมอาจารย์ยังเลิกก็ไปแต่ยังก็น่าเสียงเกียรติเพียบไปสำหรับพี่โอมาเลยจะมาเรียนเช่นไงกันเนี่ยอาทิตย์ต่อจะยังมีก็เต้นเสียพี่โอมาเพียโลไปแต่ยังก็จะมาเรียนเช่นไงเลยล่าสุดสตรีมเราอยากเตี้ยเลยล่าสุดสตรีมเราพี่โอาทิตย์ต่อพี่โอมาเตี้ยเสียกามาเตี้ยสิบหัวเจ้าไปยังดูที่เวลีก็ในพี่โอสามยังอาบินาเสียพี่บ่าวสิน่าเสียงเกียรติเพียบไปแต่ยัง